ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်26 ရက်12 လ59 ခုနှစ်၌ဟောကြားဆုံးမတော်မူသောမှန်ကြည့်သူနှင့်အကျိတ်ပမာငါဆွဲသူဆွဲအဆွဲနှစ်ပါးဖြုတ်ပေးပုံတရားတော်ဒီနေ့ဆရာနန္ဒာသစ္စာလေးပါးဉာဏ်လို့သူဆရာကဟောလို့ဆရာနန္ဒာကသစ္စာလေးပါးဉာဏ်သစ္စာလေးပါးဉာဏ်ကိုဆရာနန္ဒာဤသတ္တကံကြည့်ပုံဘယ်လိုသူ့ကိုဘယ်လိုကြည့်တယ်သူဆရာကဘယ်လိုဟောတယ်ဆိုတော့သစ္စာလေးပါးလည်းပါဆရာနန္ဒာဤသတ္တကံကြည့်ပုံနဲ့သိရအောင်ဒီနေ့ရှင်းပြအဲ့ဒါကဘာမှမမှတ်ကြတာဘယ်လိုမှမဟုတ်သူဆရာကညံတယ်ဒီဘက်ကမှန်မှတ်တာနော်ဒီဘက်ကကြည့်တယ်ရာရုပ်နဲ့မှတ်တာဒီကနာရောဘာလဲဒီကတည်းကဒီဘက်ကကြည့်တယ်ကောင်းပြီဝေဒနာတွေသင်္ကြန်ရမယ်တဲ့ဒီမှန်ကိုဒီလူကကြည့်တယ်ဆက်ကြလို့ရှိရင်ဒီကမှန်ဒီကရပြီးကြည့်တယ်လူသိကြည့်တဲ့လူတွေမှန်နဲ့မှန်ကြည့်ပြီးဆိုမှချင်းကြည့်ရလို့နဲ့တောင်းပန်ဆက်ဆံမှုဒီတဲ့နေပြီးဆိုမှချင်းအရေးကမပေါ်ဘူး။ဒါမျိုးကလည်းဝေဒနာတွေမှတ်ထားရမှာလား။မှန်တဲ့လူနဲ့တဲ့အရေးပေါ်တယ်ဒါကြတဲ့ဝါရမရဲ့မှန်ဉာဏ်လေးတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့အကူအညီတွေမရှိပါဘူး။မှန်တဲ့လူနဲ့ကျန်ရုပ်ပေါ်တာကိုအဲ့ဒါကိုဝါရမတွေသင်္ကြန်ဖို့ရာကဘာလို့သင်္ကြန်မလို့ဆိုလို့ရှိရင်ဒီရုပ်အယုတ်ဆိုတဲ့ဘောဓိကားလို့ဆိုလို့ရှိရင်ဒီတဲ့ပုဂ္ဂိုလ်နဲ့ဒီရမယ်ဆိုတာလည်းသင်္ကြန်ဘုရားမတူဘူးလားဒီလိုဘယ်နဲ့တူရမယ်လို့ဆိုတော့ဓမ္မတွေညှိလို့လို့လားဒီကမှန်တယ်ဒီကကြည့်တယ်ဒီမှာရုပ်တော်တယ်ဒီတော့ဓမ္မတွေကဘယ်လိုစဉ်းစားကြတယ်ဆိုလို့ရှိရင်ဒီလိုဟာမာရလို့ဆိုမလားလို့ပြောလိုက်လို့ရှိရင်ဒီလိုအာရုံဓမ္မတွေဒီလိုကြမာရလို့ပြောကြဆိုကြမယ်ဆိုလို့ရှိရင်သင်္ခါရဒီလိုမျိုးကြာရိုးရိုးပေါ်လို့မှတ်တာမှာပေါ့ဗျာရိုးရိုးပေါ်လို့မှတ်တာတော့ငါလားဆိုတော့ငါမဟုတ်ဘူးဆိုတာငါတို့သိဒါဆိုတော့အရေးကြီးတယ်ငါရေးပြတာတော့သိပါဘူးတော့ဒီလိုပုဂ္ဂိုလ်နဲ့သူမတူဝေခံပါဘူးဒီလိုပုဂ္ဂိုလ်နဲ့ဒီလိုပုဂ္ဂိုလ်နဲ့တော့တူတယ်ဒါကြောင့်ဒီလိုပုဂ္ဂိုလ်နဲ့တော့တူတယ်ဆိုတော့သင်္ချာပြီးတာလားမျိုးတော့ငါလားဆိုတော့လည်းပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်နဲ့မတူဘူးလားဆိုတော့လည်းဘယ်နဲ့ပြောကြလဲအဲ့ဒါဒီလိုပုဂ္ဂိုလ်နဲ့လည်းတူတယ်ငါဟုတ်ပါရဲ့လားလို့ဆိုလို့ရှိရင်ငါဟုတ်ဘူးဆိုတော့လည်းသင်္ချာတဲ့ဘောဓမ္မတွေကဒီဉာဏ်လေးမှတ်ရတယ်ဒီဟာကိုဓမ္မတွေကမပြီးတဲ့ပုဂ္ဂိုလ်မှာဒါနာပဲလို့သင်တယ်နော်နာပဲလို့သင်တယ်တဲ့နောက်တော့လည်းငါလာတာပဲငါရကြပါပဲလို့ဒီမှာပြောကြတာမဟုတ်လားဒီမှာပြောကြတာဒီမှာဟုတ်တယ်လားလို့ပြောလို့ရှိရင်လည်းကျွန်တော်သိကြနာမဟုတ်ဆိုလို့ရှိရင်နာနဲ့ဘယ်နဲ့နေတယ်လို့ပြီးတဲ့ပုဂ္ဂိုလ်နဲ့တရားကြည့်ကြလားလို့ပြောရင်မဟုတ်ဘူးဒီလိုပုဂ္ဂိုလ်ကတော့သိတယ်အဲ့ဒါကိုဒီကဒီကငါဟုတ်ပါရဲ့ဒီကဒီကငါမဟုတ်ဘူးဆိုတာမှတ်ထားတော့ဒီလောကဟာလေးကဓမ္မတွေစဉ်းစားလိုက်တော့စဉ်းစားလိုက်တော့ငါလည်းမဟုတ်ဘူးသမညငါလည်းမဟုတ်ဘူးဒီလိုလားလို့ပြောတယ်အဲဒီလိုမှငါရှင်းနေမှာလို့ဆိုရပြီတော့နော်ငါလည်းဒီလိုလားလို့လောကဟာလေးပြောရင်ဓမ္မတွေဘယ်နဲ့သိကြငါလည်းမဟုတ်
mâu thuẫn này nếu là phải cho là yêu mang tụ bây giờ yêu mang đi rồi mà mâu thuẫn thì làm gì vậy là từ đó là mới là chỉ là cái chuyện mà tu là từ đó là chỉ là cái chuyện mà tu là từ đó từ đó là từ đó là cái là ấy là từ đó là từ đó không tu cái là chỉ có đó 나라 뭐 우리가 그래 그래야 나라 뭐 우리가 그래 그나마 그래서 내가 맞지 그다음 내가 맞지 나라 우리가 좀 못맞다 대비야 말하는 말을 해서 군대나라 장난가고 동비하라 그래서 봐. 동비하라를 맞다. 이래라 이래라 말을 나라를 내려놔 되는 거. 나라 뭐냐? 우리나라는 뭐냐? 우리나라는 뭐래? 에라 나들랑 먹고 되게 하도 자야 되지라. 나들랑 하고 이렇게 뜻에 나는 범위도 나는 이게 또구나. 범위를 뜻대로 보여서 나를 보자. 들어가요. 나를 보아 말을 가라 말을 나를 쓰는 돈 나를 쓰는 뒤를 보고 들어갔어. 맞죠? 내가 나는 뒤를 보고 봐서 들어가죠. 내가 다른 들어가서 그러시면 야랑아를 생각하지 뒤를 보고 내 뒤는 다 들어가려잖아. 나는 뒤를 보고 내 뒤는 누구라도 만지 부상을 해서 돈 되자고 돈 되자고 누가 들어서 내가 와봐야 아무 야랑아를 해서 내가 만나 이거를 뒤를 보고 알아 말은 되냐 애가 누가 그러시는 나라로 내가 뭐나 되죠 나무고 그런 거라고 나무는 들어가면 돼 들어가면 우리가 들어가면 돼 들어가서 산으로는 있어 뒤로 또 맞아 뒤로 가나 가지고 만나지 산으로서 뒤로 가나 이용해야 되는 거죠 다음에 나라로 돼 들어가라는 거 들어가라는 거 다음에 내가 나 들어가는 것도 이제는 해야 그 정도냐가 좋아하나 해야 되는데 이건 다 보통 가만히 그러시면 되는 거 같죠 그래야 말이 들어가지 마나 그러면 그래 집에 만약 집에는 다음에 있으면 여기서 만지는데 내가 애를 따라 가자라고 그냥 나라를 내리시는 거 같습니다. 나는 들어가라를 내는 들어가라는 나는 가라라 이건 한디 들어가라는 가라라 이거야 그냥 지는 말이냐 지는 하나 더 이거 뒤로 있는 마음에 나는 누구야? 알아요냐? 나는 나를 그냥 보자. 나는 들어가라 놓고 들어오니 가라. 나는 들어가라 놓고 들어와 여기 끝났더라. 끝나라 그러나 알아라 동이야 말해. 그러시면 나를 보라고 있으면 내가 나를 보라고 있으면 뒤를 들어갔다 하. 무슨 일이었나? 들어가자. 다음은 다 들어가라고 보라고 있으면 나를 나라 못하라 되자고 들어가라. 너 유라지 안 돼. 뒤를 듣고 나자. 무슨이야? 나는 뒤를 손대고 있다. 나를 보고 있으면 뭐부지로 맞다. 나는 뭐라고 맞아요. 아마도 그래서 대자유로 나간다고 말이에요. 우리가 대자 나간 법과 관계가 되었는데 내가 관계가 되었는데
ဒါကမှန်မှတ်တဲ့သံဃာတစ်ခေါက်ပြောပါဦးဒါကကြည့်တယ်မှန်လို့ကြည့်တယ်နဲ့တော့တောင်းလို့ရှိရင်အယုတ်ဒီမှာမော်ရရတော့ဘာမှစကားမဆုံးကြဘူးလားတော်ရဲ့အယုတ်ကိုဒါကမှနာလို့ဆိုတာဘာလို့နာမစနိုင်တာလဲအယုတ်ပန်းတယ်နော်အယုတ်ကလည်းဒီကောင်းတယ်တွေကသူတော်ဘာလားလို့ပြောတယ်ဘယ်နဲ့ကသူတော်ဘာဟုတ်တယ်ဒီလိုငါသူနေတော့ကြောင့်ဒါကြောင့်ခဏတော့အလောဟာကိုဘယ်လိုသုံးဖို့ဆက်ကြဒီမှာတော်ကြံတော့အာရမောသူတော်ဘာလားမဟုတ်ဆိုတာပေါ်ရတာဒါကြောင့်ဓမ္မကိုရှင်းရတာအလောကအလောသုံးရတာလေငါလည်းမဟုတ်သူတော်ဘာလည်းမဟုတ်ဘယ်လိုကြည့်ဖြစ်တာလဲဆိုတော့မနဲ့လူကိုအမှန်လူကိုပြီးကြည့်တော့တော်တော်သုံးလို့မကောင်းဘူးလားဒါကြောင့်ဒီဥစ္စာကိုငါလည်းလည်းသိကြမှာနော်သူတော်ဘာလို့လဲတော်စီစံတာပါတော်စီစံရတာဓမ္မတို့ငါလည်းမဟုတ်သူတော်ဘာလည်းမဟုတ်ဘူးဆိုတော့ပေါ်လာကြတောင်းလို့ဒါဖြင့်ဒါကဥပမာကိုသင်ပြလိုက်တာဒါတော့ဒါပါကျမ်းဥပမာလည်းကျမ်းတယ်လေနာမဟုတ်ကြလည်းရေးမို့သင်ပြတယ်သူတော်မဟုတ်ကြလည်းကြီးတဲ့ပုဂ္ဂိုလ်နဲ့ကြီးနေတယ်သူတော်ရောဟုတ်တယ်ဒါကြောင့်ငါသူတော်မဟုတ်တဲ့သဘောကိုပေါ်လာတောင်းလို့ဒါဖြင့်ဓမ္မတို့ငါလည်းမဟုတ်သူတော်လည်းမဟုတ်ဆိုတာသစ္စာတရားနဲ့သင်္ပုဏ္ဏတော်တော်တရားနဲ့မတူဘူးဒါကြောင့်ငါဆိုရင်ကဘုန်းကြီးတို့ဓမ္မတို့သုံးပါကြတာပဲဒီတရားငါလည်းမဟုတ်ဘူးသူတော်လည်းမဟုတ်ဘူးငါနောက်ကောင်ကိုသူ့လူကဟောတယ်ငါသူတော်ကိုဝေဖန်ပြီးကြတာဤမှာတော့မဟောဘူးဒါကြောင့်အခုလည်းသုံးခုကိုဘာလို့ဆိုကြမလဲငါလည်းမဟုတ်သူတော်လည်းမဟုတ်ငါဟုတ်တယ်ဆိုလို့ရှိရင်ဘယ်လိုလဲရောက်ငါလည်းဒီလိုလို့ရှိတယ်ဟုတ်လားဒီရက်ကရှိတယ်သူတော်တော့ရှိတယ်ဒီပါဖြစ်တယ်သူတော်ဘာဖြစ်တယ်နော်ဒါသစ္စာဖြစ်တယ်ဘာဝနာရင်ဒါသူတော်ဖြစ်ရတယ်မဟုတ်ဘူးသိကြလားအတူပါရဲ့ဒီလိုကြောင့်ဒီသမက်ရကဘာနဲ့တူဒီလိုပုံနဲ့တူနေတယ်ဒါကြောင့်သူတော်ဘာဟုတ်တယ်ဒါကြောင့်အရင်ကကျန်လာတဲ့တရားကိုဘယ်လိုသိကြငါလည်းပုတ်သူတော်ဘာလည်းပုတ်ဟောလားငါဟုတ်သူတော်ဘာဟုတ်ဆိုတဲ့စာကြီးငါရဲ့ဘာလဲရှိကိုတိုင်ကြမလို့အခုဟောက်ရတော့မှငါတို့သိတာနာမဟုတ်တာကဘယ်လိုကြောင့်နာမဟုတ်တာတော့နဲ့မေးတဲ့အခါကျတော့မှန်စီလို့မြင်ရတဲ့ပေါ်တဲ့အရေးစိလေးဆိုတော့နာဟုတ်ဘူး။ကျွန်တော်ကသူတော်ဟုတ်တာကကြည့်တဲ့ပုဂ္ဂိုလ်နဲ့ကျူးနေတော့ကြောင့်အရေးပါသူတော်ကိုကြောင်းဆိုနေတော့ဒီတစ်ဖက်ဆုံးမှတ်တာဟုတ်လား။ဒါကြောင့်လည်းသုံးလို့ဘယ်မှာဆိုကြနာလည်းမဟုတ်သူတော်လည်းမဟုတ်ဘူး။ဒါကြောင့်မှန်စီလို့ပြန်နေတဲ့ဘောလေကျန်ပါလဲမှန်ကြီးလို့ကျန်နေတဲ့သဘောဆိုတဲ့ဓမ္မတို့ဘာလည်းမဟုတ်သူတော်လည်းမဟုတ်ဘူးဆိုတော့သိကြလားအဲဒီဒါဖြင့်ကျွန်တော်တို့ဒါကဥပမာကိုသင်္ပုဏ္ဏကဉာဏ်နန္ဒဟောလိုက်သင်္ပုဏ္ဏကဉာဏ်နန္ဒဟောတော့တောင်းပါလိမ့်တယ်ဒါမှသူတော်မဟုတ်တာတော့ဆိုအားလုံးတော်ဓမ္မတွေသုံးလို့ပြောလို့ဒါအယုတ်ကိုငါလို့လည်းဆိုလို့မရဘူးဒီလိုလို့ဆိုတော့ကျွန်တော်ငါကောင်းမလို့တော့သူ့နေတာကသိကြတယ်ဟုတ်လားဒါကြောင့်မနဲ့ဆိုဒီလိုနဲ့ဒီနေတာအရာဘာပြောကြငါလည်းမဟုတ်ဒီလိုလည်းမဟုတ်ဘူးဆိုတော့သိကြလားတောင်းနေတာဖြင့်ဒီသုံးခုကိုငါလည်းမဟုတ်ဒီလိုလည်းမဟုတ်ဘာလို့ကြောင့်ငါဒီလိုမဟုတ်တာသိကြရတယ်နဲ့နေတဲ့ခါကျတော့ဒီလိုပုဂ္ဂိုလ်မှန်မှန်တဲ့လို့မှန်ကြည့်လို့ကပေါ်လာတော့ကြောင့်အယုတ်ဖြစ်ပြီးကြလာနေတော့ကြောင့်နားမဟုတ်နော်ဒီလိုမဟုတ်တာကကြည့်တဲ့ပုဂ္ဂိုလ်နဲ့ကျင်းနေတော့ကြောင့်ဒီလိုမဟုတ်ဆိုတော့အလေတရားကိုတောင်းခေါ်ကြနားလည်းမဟုတ်ဘူးဒီလိုလည်းမဟုတ်ဟောဒါဖြင့်နားလည်းမဟုတ်ဘူးဒီလိုပြနေလို့ရှိရင်လည်းခင်ဗျားတို့အကျမ်းနဲ့တောက်ဒီလိုပြလို့ရှိရင်နားရှိတယ်ဒီပေါ့ဘာကြောင့်ဒီလိုဆိုတာကြရလာတာနားလည်းမဟုတ်ဘူးဒီလိုလာ
ngài chỉ được từ đó chỉ được thế là thì nó cứ giống thế này thì nó không giống một chuyện nó được tự nhiên mà ở đây phải vào được này nó phải cái này không là gì hết đâu cái gì đó để cho người ta nói rồi mà đi ra ngoài chạy thì chạy và thôi chơi chạy nhưng mà nó linh hoạt chơi vậy này chỉ là cái chuyện này chơi vậy đây là yếu tố thôi mà chỉ là một bộ thế là gì mà nó học được nó cả nó được đi lên thang nó bây giờ lên thang đi cả mà nó cả là bây giờ thì tôi nó chân thì tôi là không có công phu thế là tôi là học bài nó là tôi là đi lên nó này tại vì đi nó này tôi sẽ không thế là tôi là cái này lên đi ra cho rằng mà nó mới tôi là một rồi nó tôi là gì thế mà tôi là một quá đó là gì nó chẳng thể tôi là một trong người là nó này là quá thì là nó chẳng thể hay là tôi là người mà tôi là gì tôi muốn một cái gì muốn một bây giờ là ví dụ là tôi là chuyện này đã tôi là chuyện đó Kalau naik dari dah, wajarlah. Kalau berwali lagi pun ramai dah masih ada. Betul. Tapi itu dia sebenarnya apa? Kalau jangan orang jadi dia. Jadi jangan orang ramai wajarlah. Kalau wajar walau mana, ada mana lagi ada nanti saja pasien baru, pasien baru. Ada, tidak bagaimana tidak yang pasang dah. Maya tu bawa siapa malah, maya tu bawa siapa malah, terjadi itu. Juga ada itu saya. Juga macam terjadi itu nama. Orang yang mana juga ini tu, juga itu ada desa tanggal. Mana malah, semua malah. Ada orang lebih berapa? Dia lega ada balik terus. Nanti balik. Kan dia jangan orang malu. Itu dia, jangan kita ada. Orang malu itu bawa ni. Nanti balik dia. Mana? Ada orang malu balik dia muda. Ada orang baru lah. Ada juga. Itu macam mana? Ada dua lah. Maka mangki dia ramai orang malu jaya. Mangga juga ada malu orang. Malu orang jenis. Kalau jenis kalau jaya orang mana? Mana? Kalau jaya kalau jenis. Ini jaya malu juga kalau mangga. Berjaya. Ini jaya di hujan jangan nama ada hujan. Ini apa? Manggil dunia orang ada ni juga orang yang tak membaca di dalam macam itu manggil. Ada, apa jadi? Itu kalau dia kalau mana dia jadi dua lagi yang orang lagi tu, terima muda. Sudah, betul betul. Kalau orang ini orang sebenarnya ini, kalau orang orang dia tahu. Ini semua itu semua. Ini ada lagi. Malam ini malam itu yang itu cara. Betul mana? Saya mau orang itu mana? Ini mau dia apa? Saya ini ada saya ini orang itu orang. Betul ada bukan. Betul itu orang ada. Kami ada. Ini juga ada terus. Ada yang juga ada terus. Yang mana? Yang itu. Jangan goyah buat. Tidak nama. Jangan goyah tu. Jangan malah. Mari jangan goyah buat. Tidak lagi yang pasti jatuh.
ရှင်ဘုရားဟောလိုက်တာညာမှကိုယ်ရတယ်ဒီရမ်းရည်ပေါ်တဲ့ရှင်ဘုရားရဲ့သိဉာဏ်ကဟာဘုရားကလည်းမရှိဘူးဉာဏ်ကသူ့မကနေဓမ္မတွေပြောတာပေါ့ဗျာအမှားကနောကာနံလို့လာထားတာကိုနောကာနံတတံလို့လာထားတယ်ဘယ်လိုလဲသိဉာဏ်လဲဆိုတော့မင်းတို့နာရှင်းရအောင်မယ်ဒီကဘက်ကလည်းပြီးပြီဒီတရားနဲ့ဘက်ကလည်းပြီးနောက်ဆုံးပြရမယ်ဥပဒါရအတမိဟောတိနောကလည်းနာဥပါဒါရဥပဒါရကျင်းပြီးအတမိနာဟုသောတဏမာနဒိဋ္ဌိဟောတိရှိအနုပါဒါရနောဥပါဒါရမပြောရလို့ဆိုရင်နာဟုသောတဏမာနဒိဋ္ဌိမဖြစ်ဘူးဒါကြောင့်လည်းဓမ္မတို့ဒီကံမှာငါးပါးကိုဒါကံငါးပါးယူလိုက်တယ်ဘောကြခန္ဓာ၅ပါးကိုကုသိကြလားဒီကပုထုဇဉ်ကခန္ဓာ၅ပါးဒါရပုထုဇဉ်ဒါရခန္ဓာ၅ပါးဘောကြရဒီကကပါလေဒီကခန္ဓာ၅ပါးခန္ဓာ၅ပါးမြည်ပြီးကြလားပုထုဇဉ်ကဒုက္ခနာ၅ပါးကိုရှိတဲ့ဒီကြလားငါဝိမာသိစမှုဟုတ်လားနောက်ဆုံးငါရှင်းတယ်ဆိုတော့လည်းမလာဘူးဒါပြောရငါယူတယ်လို့ပြောမလာဘူးဒါကြောင့်ဒီတဏမာနဒိဋ္ဌိဆိုတဲ့အယုတ်သုံးခုဟာဘုရားဓမ္မကိုကုသရာယအတ္တမိဟောတိကုသရာယခန္ဓာ၅ပါးဟုတ်လားကုသရာယခန္ဓာ၅ပါးကိုဆိုအတ္တမိတဏမာနဒိဋ္ဌိသုဒ္ဓိရှိပုထုဇဉ်ဒီတဲ့ခန္ဓာ၅ပါးရှိဒီတဏမာနဒိဋ္ဌိအယုတ်ချက်ဘယ်လိုလဲပုထုဇဉ်ဟာလို့အကြောင်းကောင်းပြီးတဏမာနဒိဋ္ဌိဆက်လာခန္ဓာ၅ပါးရှိပြီးတော့ဆက်တာတယ်ဒါတည်းရအာရမရမရင်းနေလားဒီလိုကြံကသမာဓိဒုက္ခကိုကြည့်လိုက်လို့ရှိရင်တော်ပါသေးပြူပါသေးမြင်နိုင်ပါသေးဒုက္ခကိုပြန်ပြန်ဆိုတော့ပြီးရတော့ဗျာဒုက္ခနဲ့ကြောင်းကံပြီးကောင်းတဲ့ကံကြောင်းနဲ့ဆိုနိုင်လို့ရင်လည်းမန်တက်တယ်ဆိုတော့ဒုက္ခကိုကြည့်မှန်တယ်ဒီမှာတော့မဟုတ်ဘူးဘုန်းကြီးကြားရဒီမှာတော့ဘာလဲကဘုန်းကြီးဘာရနေတောင်းတော့ကြလာတော့အကြမ်းမကြတာအစ်မခံရဘူးဆိုတော့ကြလဲသမာဓိကြောဟုတ်ကြအဲ့တော့ဘုရားကိုယ်တော်ကလည်းရှင်းရှင်းဘုရားမှာအကြမ်းမကြမ်းတမ်းကိုယ်ကိုအကုရာမနာရာပါဘယ်လိုဘယ်မှန်ကြီးဘာလို့လာကြတာလဲဆိုတာကကျွန်တော်တို့သင်ရတယ်ပေါ့အနာရမှန်ကြီးဒီကလည်းဓမ္မမာနဒိဋ္ဌိဘုရားဘုရားဒီပါရလို့အမှန်ပါပါဘာသာရမကိုရှင်းရတာဒါကြောင့်ကျွန်တော်တို့သံဃာမှာဓမ္မမာနဒိဋ္ဌိဆိုတော့သံဃာဆက်ဆံတဲ့တရားအားဘယ်ကလာပါလို့မလို့ဆိုလို့ရှိရင်ပုထုဇဉ်ဒီဒုက္ခနာရီတဲ့ဆံကိုကိုယ်ကိုယ်ရင်ကြည့်တဲ့အတွက်ဓမ္မမာနဒိဋ္ဌိဆိုတဲ့အရေးပေါ့မဘုရားမဘုရားကြည့်ရပုထုဇဉ်နဲ့ဓမ္မငါးပါးနဲ့ပေါင်းမှုဖြစ်ဒီကပုထုဇဉ်ဆိုတဲ့နံပါတ်3ကလည်းကြည့်နေတော့မသိတဲ့ပုထုဇဉ်ပေါ့ဗျာဒီကဘယ်နဲ့တော့ပုထုဇဉ်နဲ့မခေါ်ဘူးလားအဲဒီပုထုဇဉ်နဲ့အနန္တဘာရီတော့မှန်တဲ့တိုင်းပြီးတော့အာရုံဓမ္မတွေသာပေါ်သလိုဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဓမ္မမာနဒိဋ္ဌိလက်တဲ့ဟာဓမ္မမာနဒိဋ္ဌိလာခြင်းလက်တဲ့ဟာဖြင့်ဒီနေ့ကောင်းကောင်းဖမ်းနေတာပဲဖမ်းနေတယ်ဖမ်းနေတယ်ပြီးတယ်လို့လည်းဒါအကြည့်ပါမှာကဓမ္မမာနပုရိသေနဲ့လည်းတက်ကြည့်လို့ပြောမလားဓမ္မမာနကိုဘာနဲ့လည်းတက်ကြည့်ပုရိသေနဲ့လည်းတက်ကြည့်တော့ဟုတ်လားဓမ္မဆိုတဲ့ကိုယ်ကိုယ်နဲ့ဓမ္မရောမလားဘူးလားမာနဆိုတဲ့ပေါင်းပေါင်းမှုဒိဋ္ဌိဆိုတဲ့အငြိုးနဲ့သမာဓိဒါတော့ပုရိသေနဲ့ခန္ဓာ၅ပါးနဲ့ပုရိသေကခန္ဓာ၅ပါးကြည့်လိုက်တာနဲ့ဓမ္မမာနဝိသိလာတာကိုဆိုတော့ဘုရားဓမ္မတွေပုရိသေဓမ္မမာနဝိသိမပြောင်းနိုင်ဘူးဆိုတော့ဆရာလည်းမဟုတ်ဘူး။မဟုတ်ပါဘူးလား။ပုရိသေဓမ္မမာနဝိသိတဏ္ဍာဘာရမယ်ဆိုတော့ပုရိသေဆိုရင်ကိုယ်ကမှကိုကြည့်ပြီးကြတာအမြဲတခါလဲ
ကျွန်တော်တနာလာတော့တွတ်တဲ့မာနရောဒီကမှာဒီလိုငါတော့ငါမှာငါတော့ကောင်းမယ်ဆိုတဲ့မာနတွေပဲဒီဆိုတော့ငါတို့မှာပဲဟုတ်လားဒါဆိုရင်ဆရာကလေးလေးနဲ့ဘုရားကျင့်နဲ့သိနိုင်တယ်ဆိုတဲ့ဒုတိယတွေတော့ပါပါဒါပြန်ပုရိသေတွေရောရမတို့ပုရိသေနဲ့လုံးနဲ့ဆန္ဒကရှိနေရင်တော့ဖြင့်တတ်ရင်တတ်ဆက်ရဘုရားပုရိသေနဲ့လုံးနဲ့ဆန္ဒရှိရင်ဘာမှမဖြစ်ဘူး။ဘာမှမဖြစ်ဘူး။ဒီကနေ့တော့ပတ်သွားတယ်။အပေါ်တန်ကြပြီဒီမှာပိုင်လို့ရတယ်။ဘာမှလည်းအဲ့ဒီတော့ဘုရားနဲ့လည်းနဲ့ဘုရားနာကိုကြည့်လိုက်ပြီးဒီမှာကျဘာလို့လာတော့ကြ။ဒါဆိုကြပြာအဝေဘုကောက်လို့တော့ပါလေ။ဓမ္မမာနလို့ရှိပါတယ်ဆိုတော့လုံးလုံးလုပ်ပြကြည့်ဦး။မလုံးနိုင်တဲ့ဆိုင်တာတော့ဟုတ်လား။လုံးလုံးလုပ်ပြကြည့်မလုံးနိုင်တဲ့ဆိုင်တာတော့ဆိုတော့ဓမ္မမာနရတဲ့လုံးလုံးလုပ်ချင်လို့ဆိုတော့မာနရတယ်မပါဘူး။သူသူကြည့်ပြီးပြောနေတာပါလေ။ဘုရားငါးပါးနဲ့တရားသူဖြစ်အမှန်ငါးပါးကြည့်တဲ့ဒီကာလသူ့ကြောင့်ကံပြီးလုံးနိုင်သေးတယ်ဆိုတော့မာနဆက်လာတာ။အမြဲပါလို့ဆိုတဲ့ဒီတော့ဆက်လာတာလေ။ကိုယ်ကိုကျင်းတဲ့ဘောရရောဆက်လာတော့ဘာမျိုးလုံးနဲ့ကြပ်ပြီးတာကပါကြည့်လို့ဒီဟာလာလို့မလို့ဆိုတော့ယနေ့ကြည့်ခန္ဓာငါးပါးကြည့်တော့ဘာလို့လဲလားပတ်နေတော့ဆိုတော့ဓမ္မမာနလေးကြီးဆက်လာတယ်ဝတ်ကြည့်လို့ဟမ်ဟုတ်ကဲ့အဲ့ဒါတရားဓမ္မလေဒီတရားအမှန်ကောင်းပြီဒီတရားအမှန်ကောင်းပြီသူဟာအယုတ်တယ်ဟုတ်လားမကွဲတဲ့ကောင်ကနာလာတော့မေးတယ်မဟုတ်ဘူးဒီတရားရတော့မေးတယ်ဟုတ်ဒါကသူ့ကောင်းလို့ဖြစ်ဘာကြောင့်မာရမဟုတ်ဘူးသူတရားလည်းမဟုတ်ဘူးအန်တဲ့တဲ့ဒီကဒေသကိုခေါ်လာတဲ့ဒီလိုကြည့်ရကျန်လားဓမ္မရဲ့ဒါကြောင့်အရေးကြီးချက်နေတယ်လို့ပြောဘုရားပြောတဲ့ဓမ္မဓမ္မရဲ့ပဒံရလုံးမှာစေရမနှိမ့်ချက်ဘူးဒီကနှိမ့်ချက်အရေးကြီးချက်နေတယ်သုံးတယ်ဘုရားမှာဒါတော့ဥရနာလေးပြေပြေမွေးလေးကိုယ်လေးနဲ့ကျုံပုံပြီးကြတာနေရတယ်လို့ဘာလို့ဆိုရလဲအစေကြောင့်အရေးကြီးဟုတ်တယ်ဒါကြောင့်အရေးကြောင့်ဆိုလို့ရှိရင်အရေးနှိမ့်ချက်လို့အရေးကိုဆက်ရတယ်ဆိုတဲ့အိဗေအပေါ်နှိမ့်ချက်ဘုံနဲ့ရိုက်တာကဘုံနဲ့ရိုက်တာကဒီစာရနာရယ်ဆိုတော့ဟုတ်အရေးနဲ့ရိုက်တယ်ဆိုတော့အရေးရလို့နာရယ်ဆိုတော့တော့ဆရာလည်းမဟုတ်ဘူးဟုတ်ဘုံနဲ့ရိုက်လို့နာရယ်ဒီအရေးကြောင့်နာရယ်ရှိတယ်ဘုံစင်စင်းနဲ့ရိုက်တယ်နာရယ်အရေးနဲ့ရိုက်တယ်ဘယ်လိုရတဲ့အခါကျတော့အရေးနဲ့ရိုက်ဒီကြီးရတယ်တော့ပြရတယ်နဲ့အရေးကလည်းလို့ရှိနေရဘူးလားအဲဒီလိုပဲတဲ့ခဏလေးလေအရေးနဲ့နှိမ့်ဆက်ပြီးကြရနေတာတပံနေရာလုံးမှာဒီတုံးနှိမ့်ဆက်တော့ဒီနှိမ့်ဆက်တဏမာနဝိသုဆိုရရေးတုံးဘူးနော်ဒါကြောင့်တရားဓမ္မတွေအပေနှိမ့်ဆက်လို့တဏှာရံဘုရားနာစီရဘုရားကြည့်ပါဦးဥပမာအပေနဲ့ရိုက်တာဟုတ်လားအခုတော့ခဏတော့မဘာလို့ရိုက်တာနဲ့ဘာကိုအမှားကြီးမှားနေတာနဲ့အရေးကြီးဆိုတော့အမှားတော်ကိုမြင်ကြည့်တာနဲ့ဒါတို့တို့ဒီဘုရားရှိခိုးနဲ့လို့အပေလေးကမှအမြဲတမ်းဒီကရာနေရတာဟာအစေကြောင့်ဒါအရေးကြောင့်ဒါကိုကြည့်ကြည့်ဒီလိုပါလားဟုတ်ကဲ့ဒီလိုကြည့်ရင်မပြောကြတော့ဆက်တယ်ဟုတ်လားဒီလိုရဓမ္မတွေတော့ဘယ်လိုရှိကြအောင်ဆိုတော့ထိုက်ဆောင်တဲ့တက်ကိုတော့ပြန်တော်ပါဘူးမကောင်းဘူးလားအကျဉ်းလိုက်လို့ရှိရင်တော့နာရကျန်တဲ့တိုက်တွေဆိုတယ်ဟုတ်အရင်လိုက်တော့နာရကျန်တဲ့တိုက်တွေဆိုတယ်နဲ့သိနေကြမပြတ်နိုင်တဲ့ခဏလေးတပံတွေအလုံးဒီကနာနာဒုက္ခိကြောင့်ခဏလေးဒီဘုံဘဝတွေတော့
ဒီလိုကကြတော့ကြာဒီလိုကြာတယ်မနေရဘူးနေရနေရတာဘုန်းကြီးရှင်းပြတယ်မာနအဲ့ဒါတမာကတော့တမာဥပါဒံဘောဇာတိဆိုတာမရဏသူရှိရင်တမာဥပါဒံဘောဇာတိဆိုတာမရဏလာတယ်ဓမ္မကနာရမောတော့ဓမ္မမာနရောဓမ္မကတူတူပဲသံဃာဓမ္မပဲပြောကြတာအဲ့တော့မာနဥပါဒံဘောဇာတိဆိုတာမရဏလာတော့မလာတော့ဒိဋ္ဌိကတော့ဓမ္မကဇာတာပဲဒိဋ္ဌိဥပါဒံဘောဇာတိဒိဋ္ဌိပါဒံမှန်လို့လာရဘူးဇာတိကမရဏကြောင့်မတော်ဘူး။ဒါကြောင့်ကိုယ်တို့ဒီတန်ရည်ရေကောင်းနဲ့သုံးမှုပေါ်လာ။ဟုတ်လား။တန်ရည်ဆက်ပြီးတော့ရေကောင်းနဲ့သုံးမှုမဟုတ်ဘူးလားဆိုတော့တန်ရည်ရေကောင်းနဲ့ဒီလိုပါလို့နေတာကကျေရာယုကဟုတ်ကဲ့။ဒီလိုလေရေကောင်းမှမလာရရတယ်။ဟုတ်လား။ရေကြောင့်ဘုရားရှင်ကလောရတယ်ဗျ။အရေးကြောင့်အတော်လေးကမှမြင်နေရတယ်ဘုရားလို့ဓမ္မတွေယနေ့ကြောက်မှန်းတာ။တဏ္ဍာနာဒါကဘုရားရှင်ကလောရတယ်လေအရေးမကြောက်ဘူးလို့ဟုတ်လား။ဒီမှာလည်းဒီလိုနဲ့မခရတာတော့အရေးမကြောက်နေလို့ဟုတ်လား။အရေးကြီးနေကြောက်ရတာတော့အရေးမကြောက်နေလို့ဆိုတော့ပေါ်လာရဟုတ်လား။ဒါကြောင့်ဘုရားရဲ့အရေးနဲ့ပေါ်ကိုမကွဲကြပါဘူး။တဏှာလုံးတဏှာလုံးမကွဲကြဘူး။နောက်ကြတော့မှလည်းသဘောကျရလား။ဘာမှမကွဲကြဘူးနော်။အရေးနဲ့ပေါ်မှာမကွဲကြတော့များများကနှိမ့်ဆက်တာလေ။ဘာမှမသိကြဘူး။ဘုရားကသင်္ကန်းကသာဝိတရားဥပမာရှိတဲ့ကြတဲ့ဆယ်ပါးယူတာ။အရေးဒါကြောင့်ဗရဏတွေတောင်းတမရရင်ခါဘုရားမြတ်စွာဘုရားရဲ့တဏှာဥပါဒံဘောဇာတိစရမရဏဒီကနေ့မာနဥပါဒံဘောဇာတိစရမရဏဒီကနေ့ဒိဋ္ဌိဥပါဒံဘောဇာတိစရမရဏဘာလို့ဆက်တယ်မဆက်ဘူးလားဘာလို့ဆက်အဲဒီဘာပြန်စားရမစနိုင်ဘူး။ဘာပြန်စားကြတော့ဘဝကိုပြောင်းရအောင်လုပ်တာကိုပတ်ခေါ်ကြ။အဲဒါဘာပြန်စားကြတဲ့သူကဘယ်နဲ့တောက်ရတယ်ကိုဘာလို့တတ်ပါလို့မေးတယ်။ပြောင်းဘဝလုပ်တယ်နော်။ဘယ်မှုပြောင်းဘဝနာမှုရောပြောင်းဘဝဘယ်မှုပြောင်းဘဝဘယ်လိုအဲ့ဒီလိုမှာဘယ်လိုမှမရဘူးအောင်မရဘူးမရှိအောင်လုပ်ကြတော့အဲ့ဒီလိုပြောရဲဆိုတော့ဒီကြောက်ကြနေတာနဲ့လည်းစိတ်ထဲမှာသံဃာထဲမှာတကယ်လည်းဒီပတ်ပတ်မနေရတာအဲ့ဒါသံဃာရဲ့ငဘလုံးကအယုံနဲ့အပေါ်နဲ့မကွဲနေတဲ့အတွက်သံဃာတွေအဖြစ်ဆုံးကျင်ရတယ်လို့ပြောဖြစ်တာဒီလိုကြောက်ပါမကွဲဒါဟိုးဒါကြောင့်တရားသူနဲ့လဲအဲ့ဒါတရားပြည့်ပြင်းနေနဲ့ကျင်းဒါမှကြောင့်ကျင်းလာလို့လဲဆိုတော့ပုရိသေမျိုးလုံးကသေအမှန်မှားတာကြီးကမှန်ကိုပြည့်ကြည့်လိုက်ပြီးသမတော်ဓမ္မနာကိုကြည့်ရတဲ့ဆက်လာဆက်လာတော့ဒီကြည့်တယ်ဒီတိုင်းကဆက်လာတာတော့ပုရိသေမှာကြည့်တရားတော်ဘာလို့ဆိုမြင်ရနေကြမရဘဲနဲ့ကြည့်ရင်ဒီတုံးကပြန်ရင်းလာတယ်လို့သုံးဖို့ကြတာ။ဟုတ်ကြလား။ဒီလိုတဲ့တကားတော့နာတော့နာပါလာတော့ဆိုရင်တနာကတော့လုံးဝသိခုကိုခေါ်တာနော်။ဒီနေ့ကလည်းလောဘဆိုတဲ့ကိုသိရဆိုတော့လုံးဝသိခုကနာမရယ်စင်တာပဲသိကြအောင်။ဒီရယ်စင်လေးတကားကနေတော့ဒီတော့ပြန်ရင်းလာတာပဲဆိုတာဘယ်တော့မှလို့ဘာမျိုးလုံးကြောက်ပြီးတော့ဘာကြည့်လို့ပါလို့မလို့ခန္ဓာငါးပါးမှန်လို့ဒီလိုမျိုးလုံးကြောက်ပြီးတော့ခန္ဓာငါးပါးမှန်လို့ကြည့်ခန္ဓာငါးပါးဆိုတော့ဘုန်းကြီးဆက်တယ်သမောနဲ့ငါးပါးနဲ့ဒီလိုမျိုးလုံးကြောက်ပြီးတော့သူ့ကိုကြည့်သမောတို့ကိုကြောက်ဘာကြလားခန္ဓာငါးပါးမဟုတ်ဘူးဒီလိုမျိုးလုံးကြောက်ပြီးကိုယ်ကိုကြည့်လိုက်တာနဲ့ဘာလို့လဲလားဒီလိုမျိုးလုံးကကိုယ်ကိုကြည့်ရတယ်ဒါလည်းဒါလည်းဒါကမနာနာဒုက္ခကအပေါ်လာရည်လာလို့ဆက်လက်နေကြတော့အရင်ကဒါကြောင့်တော့အမှုကတည်း
တရားနှိမ့်သက်တာကအဝိဇ္ဇာနှိမ့်သက်တာဘာအခါအဖြစ်ဘယ်မှာလဲဥက္ကမတော့ကောင်းအရေးနှိမ့်သက်တယ်ဆိုတာဓမ္မတွေသိဖို့တက်တာအရေးနှိမ့်သက်တယ်ဆိုတာအမှားရလူကြီးကိုဒီလိုလေးဆိုတော့ရောက်တော့မရောက်ဘူးဘယ်လိုလဲဒီကတော့ကလေးလေးဒီကတော့ကလေးလေးနာနာပေါ်စားလို့ရှင်တယ်တောင်းသူ့ရဲ့ကြလို့ပြေးနေသူကပြေးနေစိတ်ကနေရပြေးလာမကြောက်ဘူးတော့တော့တော့ပြေးလာဘာလို့ဒီမှာကြာဒီလိုရတဲ့လူတွေနဲ့ပြေးလာတာလဲသူကဒီနှုတ်သက်တာလည်းမဟုတ်ဘူးပြောသမားတဲ့ကံတွေအားလုံးကိုအဲ့လိုဒီပြောကလူကြီးတွေပါရဆိုတော့ဆိုဟမ်ဘယ်လိုလဲဒီလားဒီကဘယ်လိုလဲရေပြီးတော့အဲ့ဒါကမှရမန်ပြောရမှာပေါ်တာဒီကံကပေါ်ဘာလို့ဒီမှာလဲနေရင်ဘာလို့ဒီမှာတောင်းနေဘာလို့ဒီမှာဆိုရင်ဆိုတော့မာတော်မယ်မာပြောမယ်မာတောင်းမယ်လို့ဆိုရင်ဆိုတော့ဒီမှာဒီခန္ဓာကြီးမာလို့ပြောတာဟုတ်ကြဒီခန္ဓာကြီးမာလို့ပြောတဲ့ဆိုတာကြီးကဒီမှာပါပါလို့အဲ့ဒါလည်းလည်းမပြောကုန်ဘူးငါတို့ငါတိုင်းနဲ့ငါကြားနဲ့လာရရလားအဲ့ဒါကဘာကြည့်ကြည့်ပြောနေတာဒီကျနာမာနလေးကြီးပေါ်လာတာခန္ဓာကြီးကြီးပေါ်လာကျနာမာနလေးကြီးရဲ့တက်တယ်နေဘူးလားဒါတော့ဒီလိုသုံးလာတော့ဆိုရင်နည်းနည်းရေးကြံဘူးမသိနိုင်ဘူးပြောရလားမသိနိုင်ဘူးဒီလိုတော့သိနိုင်ရလားဘာဖြစ်လို့မသိနိုင်ဒီကံလာရင်းနေတယ်တော့ကြရလားဒါကြောင့်ဝါရမရောဓမောမသိနိုင်မသိနိုင်အမောဟန်ခံနိုင်ကြလေဝိဇ္ဇာရဖို့ဝိဇ္ဇာမျိုးလုံးနဲ့ပါကြည့်အဲဒီကမိမိကြည့်ကြည့်တဲ့ပြောင်းမှာအမှန်တရားကိုကျွန်တော်တို့လည်းပြောနေဟုတ်လားဝိဇ္ဇာမျိုးလုံးနဲ့ပါကြည့်ရလို့ဝိဇ္ဇာမျိုးလုံးကမိမိကိုကြည့်ရတဲ့အခါကျတော့လုံးနိုင်လို့တောင်းနိုင်လို့ဒီမှာမကြဘူးမလာဘူးလားဒါကြောင့်ဝေဒနာကိုအကြည့်ရခြင်းကောင်းကြီးရဲ့ပေါ့မလို့ဘူးလားဒါကဘုရားကိုသင်ရပြီတဲ့ဘုရားမဘုရားအရေးဆိုတော့မာရောဟုတ်တယ်ဒီကားရောအဲ့ဒါငါဘုရားဟုတ်တယ်ကြီးကကျွန်တော်တို့ဟုတ်တယ်ပြန်လာငါဟုတ်တယ်ဒါလို့ဆိုရင်ဒီလိုမျိုးဖြစ်တာလေဘယ်လိုလဲမဟုတ်ဘူးငါဒီလိုမဟုတ်ဘူးဒီလားဟုတ်တယ်ပြောမလားဒီလိုမဟုတ်ဘူးငါဒီလိုမဟုတ်တယ်ဒီငါလည်းဟုတ်တယ်ဒီလိုလည်းမဟုတ်တယ်ဒီဆိုတော့ဘောဇာကြီးထဲမှာဒီမိတ်ဆက်ခံရတာလည်းခဏတို့ပြည့်စုံတောင်းတာတော့သိကုန်မရှိတော့ဘူးဒီလိုရလားဒီလိုဒီမိုက်နေတဲ့ဆန္ဒနဲ့အာဒီတော့ငါတို့ကမိုက်နေတယ်ငါတို့ကမဟုတ်တာဟုတ်တယ်ဟုတ်တာဒီမှာကြာနော်ငါရောဟုတ်တယ်ဒီလိုငါတို့ကဟုတ်တယ်ဘယ်နဲ့လဲဒါကငါကတော့သိတဲ့တယ်ပုဂ္ဂိုလ်ဒီလိုကတော့သိတဲ့တယ်ငါတို့ကမဟုတ်တဲ့တရားကဟုတ်ပါဒါဘယ်နဲ့လဲဒီကြလာဥဒ္ဒါနဲ့ဆက်မလို့ငါတို့နှိမ့်တဲ့တုံးစတဲ့အားလည်းမဟုတ်ဘူးအဲ့ဒါကိုဆက်မဆက်ဘူးလားဒီလိုကနှိမ့်တဲ့တုံးဆိုရရတယ်ဒီဟာဒီဒေသကံတယ်လို့ဆိုရရတယ်ငါတော့ဒီလိုကလည်းအဲ့ဒါကဟုတ်တယ်ဒီလိုဒီလိုပြောပါလားမြတ်စွာဘုရားကဒီလိုမြတ်စွာဘုရားကအဲ့ဒါမှမနာရတာဒါကမှတိုင်ခိုင်းနေတယ်ဘာမှမဟုတ်ဘူးဒီလိုမျိုးရမှာလင်းနေလားဒါရောရမလို့ခဏတော့နှုတ်ဆက်နေတယ်လို့ပြောတာဒီကြောက်ကြဆုံးကြည့်တယ်ဒီကဘာမှမလုပ်ကြဘာသာဓမ္မကိုခဏနေကြတယ်ဘာမှမလုပ်ကြလားဒီလိုကဘယ်လိုလုပ်ကြလဲနော်အဲဒီကဟုတ်တယ်ဒီကဟုတ်တယ်ဒီကတော့ဒီကုန်းဆက်နေမှာဟုတ်တယ်ဘာမှမလုပ်ကြမလို့အရင်ကလည်းဘာလို့လဲဆိုတော့ဘာမှမလုပ်ကြတာမလို့အရင်ကမှသူ့မှာလည်းသင်္ကားလို့ဘာမှမဥစ္စာမျိုး
Don't say that. Who am I going to know? Machine and that, you may be a down to Makala. That one, now I will make it down. If you are a make it down, but who? I will make them the other day. You see the evening from the other day. But I will make it very for the whole water. I will be better at it. I will be better at it.
ဒီလိုပုရိသေနဲ့ပုရိသေကအတုတဝါနဲ့သုတဝါပြောတယ်အကြောင်းများတဲ့တောင်းတော်နဲ့တောင်းတဲ့ပုဂ္ဂိုလ်ဖြစ်ကြမှာဘောကြလားဒီကရောကြားရမှာဓမ္မတို့ဒီကမှာကြားလို့ရှင်ရတော့မရပါဘူးဒီကကြားလို့ရှင်ဒီကငါပြည့်နေလို့ရှင်ဘယ်ငါ့ကိုပြည့်နေလို့ရှင်ဒီအောင်ပြောရတဲ့ဒီကအနုစ္စကြောင်းဒီကအနုစ္စကြောင်းဒီကသုတ္တရာမဖြစ်ကြဘာမှတော့ဒီလိုကြောင်းသဘောကျဒီကဒါလည်းသုတ္တဝါဟုတ်လားဒီကသုတ္တဝါဖြစ်တော့ဒီကအနုစ္စသဘောကျဒီကအနုစ္စဒီကသုတ္တဝါဘယ်လိုလဲအနုစ္စနဲ့သုတ္တနဲ့တွေ့တာမှဘာကြောင့်အနုစ္စနဲ့သုတ္တနဲ့တွေ့ရင်ဘာလဲဒီကသုတ္တနဲ့ဒီကသုတ္တဝါရရဲကအကြောင်းနဲ့များတဲ့ပုဂ္ဂိုလ်ရရဲကဒါရမတွေဒီကအနုစ္စဖြစ်ရတာမှဘုလိုလဲဒီကအနုစ္စဖြစ်သွားတော့မှန်ဖြစ်မှာဒါရမတွေမှန်ဖြစ်မှာဟုတ်လားငါ့ကိုဖြစ်မှာသူတို့မပြောက်ဘူးပြောက်တော့ဒီဒါရမရှိဒါရကြောင့်ကဒါရမရှိတော့မှန်တယ်မရှိတော့ဘူးငါဖြစ်နေရောငါ့ကိုဖြစ်နေရောမရှိတဲ့အခါကျတော့ရှင်ဒီမှန်ကနေပြီးဒါရပြန်ဆက်လိုက်နော်ဒီတော့တရားနာလို့မရှိတော့ဒီတော့တိက္ခာရာကျောင်းနဲ့လည်းပုဂ္ဂိုလ်ဆိုလို့ရှင်ဒါအကြောင်းများတရားဘောကြရောဒီကဘာပြအောင်လို့အကြောင်းကဘာမှဒီဘက်ကပါတင်ပေးရဒါဆိုအကြောင်းနဲ့မများတဲ့ပုဂ္ဂိုလ်များဝိဇ္ဇိစံတွေစံရာဥပါဒ်စံကဘယ်တော့မှမဆောင်ရဘူးဒါတော့ဟောတင်ရောမှာဘယ်လိုလဲအဲ့ဒါခဏလို့ဘယ်လိုကြောင့်ဒီကနေရညာတော့လေဒီမှန်တဲ့အနိစ္စနဲ့ဒီကတော့သုတ္တဝါမဖြစ်သေးလို့ရှင်းဒါတတိတော်တော်များရမှာဒီလိုသိရလေတန်ရလာတာဒါကြောင့်ငါတို့ဒီဘာနာကဒီသုံးခုဒီတော့အရင်မသက်တာမှတော့တန်ត្រာပြောက်ဘာနာကဒီအရင်တက်ဆက်နေမှရှင်းပြတန်ត្រာပြနိုင်တဲ့ရှင်နေကြည့်ကြပါဒါကြောင့်ဝါရမတို့တန်ត្រာပြည့်ရှင်လို့ရှိရင်သုတ္တဝါပြောက်ပြန်တယ်ကျင်းလားအကြောင်းနဲ့တရားနာပါတရားနာတဲ့အခါကျတော့တရားနာတဲ့ပုဂ္ဂိုလ်ဒီရဟန်းတော်မဏိကာရဏအလုံးစုံကိုဒီမှာကျန်ဒါရီယာအနုစ္စဘောပေါ်လာတယ်အနုစ္စဘောဆိုပြည့်စည်သွားသုတ္တဝါဘုဒ္ဓဆရာအာသုတ္တဝါဘုဒ္ဓဆရာဆိုတာကြားမြင်မရှိတဲ့ဘုဒ္ဓဆရာဆိုရင်ဒီလိုချက်မှာမကတ်တယ်လားသုတ္တဝါဘုဒ္ဓဆရာဆိုရင်ဒီလိုချက်ပါမှာအားရံတဲ့ကလေးဒီလိုကြတာတော်ဖြစ်နေမထားတော့ဘူးပါတော့ဟုတ်လားမှန်တယ်ဆိုရင်မထားတော့ဘူးဒါရမတော့မိစ္ဆာဒုက္ခအနတ္တဆိုရင်မထားတော့ဘူးလားဟုတ်တော့သုတ္တဝါဘုဒ္ဓဇနာကအနိစ္စဒုက္ခအနတ္တကိုသိလိုက်တာလေဒီလိုဒီကြောင်းကဒီကမှန်မှပြောတာဒီကဘုဒ္ဓဇနာမှာလွန်ရောက်သွားတော့ကြအဲ့ဒါတရားနာဘုဒ္ဓဇနာပြန်လိုက်တာတော့ပြည့်စုံပြန်လာဒါရမတို့ဒီနေ့တရားကိုကောင်းကောင်းပေါ်ရလားကျွန်တော်တို့လည်းတစ်သက်တစ်ခုတစ်ခါပြရတစ်သက်တစ်ခါပြရတာလေဘယ်နည်းကမှဆိုတော့ဘယ်ကြောင့်နာမယ်ဒီလိုသင်္ဆက်ဆက်တွေ့ဖို့ဟိုအောင်ဆက်တာပေါ်လာတယ်မသိပါဘူးတန်ငယ်လုံးတက်ပြီးဆိုတော့ဘယ်လိုပြုလို့တတ်တယ်ဆိုတော့ဘုရားနာမည်ကြောင့်ဖတ်တယ်ဆိုတော့ဖြင့်ကြောင်းချက်မှာပေါ်လာတယ်ဒီဟာကလည်းဘယ်လိုကြောင့်ပေါ်လာပါလဲဆိုတော့ကျောင်းတစ်ခုပြသင်ပုံလိုက်ရဟမ်အဲဒါကမော်လုံးလားအဲ့ဒါမိမိကနှိုးတာဟုတ်တာမှာလည်းသူသင်ကြတယ်တော့ဒါမိမိကဟုတ်တယ်ဟုတ်ပါဘူးတဲ့ဒါနဲ့ဒါအကြောင်းခံပြီးဒီကအတုတဝါပုထုဇဏောအကြောင်းနဲ့မရှိတဲ့ပုထုဇဏဒီဟာကငါသင်ပြီးပြရဟုတ်ကြအကြောင်းနဲ့ရှိတဲ့ပုဂ္ဂိုလ်ကဒီဟာကငါမတော်တော့ဒါဖြစ်တယ်တော့ပြောနေပါလေမပြောမလားဒါတော့ဝါရဏကိုဒါကလည်းအနိစ္စဒုက္ခအနတ္တမတာရဲနဲ့ဝါဒုက္ခသစ္စာကြောင့်မရှိနိုင်ဘဲနဲ့ဖြင့်ဒီဓမ္မမာနဒိဋ္ဌိကို
အားလုံးတရားတော်မှာတော့ပြေလို့မပြုတ်လို့မဆိုတော့ဘယ်သူမှမလို့နဲ့ဉာဏ်ကြဲရှိသေးတယ်ဉာဏ်ကြံရှိတာဘိုးရဲ့မှန်မဖဲ့ရဒီလိုရှိတဲ့ပုထုဇဉ်ကလည်းအပြောင်းဘူးဘယ်လိုလဲဒီဓမ္မနာလေးရှိသေးတယ်ဒါကြလားဓမ္မနာလေးရှိသေးသေးခြင်းလေးရှင်းတရားနာမှုဒါတဲ့သုတ္တဝါပုထုဇဉ်ပြတရားနာကြဟုတ်လားတရားနာတော့လေဒီတရားမျိုးဒီလိုဓမ္မနာလေးရှိတတ်တဲ့တရားမျိုးကိုနာမှာဓမ္မနာလေးရှိဘောတဲ့တရားမျိုးဆိုလို့ရှိရင်လည်းခင်ဗျားတို့ဒုက္ခရောက်ဘူးမရောက်ဘူးလေရောက်မယ်တဲ့အဲ့ဒါဓမ္မကဓမ္မဆိုလို့ရှိရင်ဘယ်ဥယျာဉ်ဓမ္မနာလေးရှိဘောလာကိုပြောပြီးပြောဟုတ်လားဒီဘောကဟိုကကောင်းတယ်ဆိုလို့ရှိရင်ဘုရားကလည်းကြိုက်နေအဲ့ဒါဓမ္မနာလေးရှိဘောလို့လေဘောတဲ့ခါကျလို့ရှိရင်အော်တဲ့တောက်ပြန်ကြအားရရတယ်လို့ဆိုရဘူးလို့ဆိုတယ်အဲ့ဒါကတော့နောက်ဆောင်ကောင်းတဲ့တရားမှန်လို့ရှိရင်တောက်ပြန်ကြတယ်ကောင်းလို့ရတယ်တရားဆိုလို့ရှိရင်ဒါလည်းတောက်တဲ့တုတ်ပြောမလားနောက်ဆောင်ကောင်းတဲ့တရားဆိုရင်တောက်ပြန်တောက်ပြန်ကြပြောကိုကျင်းနေကြတာလေမလားဘူးလားဒါကြောင့်ဓမ္မတို့တောက်ပြန်ကြဘုရားကဒီကြရမှာခဏတော့ဘုဒ္ဓတော်ကြီးကနည်းနည်းလေးပြောကြနော်တရားရဲ့ဘုန်းကြီးတရားနာတဲ့ဘာသာဓမ္မနော်တရားသိစ္စာပြီးတဲ့အဖြစ်ဘယ်နည်းဒါကတရားဟောတယ်ဟုတ်လားဒါကတရားကျင့်တဲ့ပုဂ္ဂိုလ်ပေါ့ဗျာတရားနာတဲ့ပုဂ္ဂိုလ်ပေါ့ကျင့်တဲ့ပုဂ္ဂိုလ်နော်ဒါကတရားဆုံးတဲ့ပုဂ္ဂိုလ်ဘုရားကဓမ္မပတိကဝဲဆိုပြီးတာကတောင်းတတယ်ဆိုဟောဘုရားဒီကိစ္စသိချာမှာဘုရားကသိချာမှာနော်ဘုရားရဲ့ဘုန်းကြီးတဲ့ဘယ်လိုဟောရမှာတော့နဲ့ပြောလို့ရှိရင်ဘုရားရဲ့ဘုန်းကြီးဒီမှာဒီဘက်ကခန္ဓာ၅ပါးရှိနော်အဲ့ဒီခန္ဓာ၅ပါးကိုမိဂ္ဂင်တော်ရဝိရဒာကနိရောဓရအဲ့ဒါမှဟောဒီဒီမိဂ္ဂင်ကပြောင်းဒီဟာကိုမိဂ္ဂင်ကပြောင်းဝိရဒာကရာကပြောင်းဒီပေါ်မှာပဲလားဟောနိုင်လို့ရှိရင်အဲ့ဒါဓမ္မတိကျကိုဆုံးဖြတ်ချက်ဘုရားကဒီဟာကိုမိဂ္ဂင်ကပြောင်းဟောနိုင်လို့ရှိရင်ဒါတော့ဘုရားနာတဲ့ပုဂ္ဂိုလ်ကအဲ့ဒါနာပြီးပြောင်းတယ်ဒါတွေမိဂ္ဂင်နဲ့ပြောင်းပြနိုင်မှာတဲ့ဓမ္မနုဓမ္မတိတတ်ပြီဆိုတော့ဘုရားနာပုဂ္ဂိုလ်ဖြစ်တယ်ကြဘုရားနာတဲ့ပုဂ္ဂိုလ်ကမိဂ္ဂင်နဲ့ပြောင်းနာနာမှာဘုရားနာဖြစ်တယ်ကြဘုရားရဲ့ပုဂ္ဂိုလ်ဘယ်လိုဟောလဲမိဂ္ဂင်နဲ့ပြောင်းဟောဘုရားနာတဲ့ပုဂ္ဂိုလ်ကလည်းနာတဲ့သင်္ခါရပေါ်မှာပါဗျာမိဂ္ဂင်နဲ့ပြောင်းပြီးကြတော့နားနေရအဲ့ဒီလိုနာတော့နာဘုရားကအဲ့ဒီလိုဒီပုဂ္ဂိုလ်နဲ့ဒီဓမ္မရင်းနဲ့သိနေလို့ရှင်းတယ်နာဘုရားကအောက်ခံလို့သိနေတယ်တက်တဲ့အောက်ခံလို့သိတက်ရတဲ့အောက်ခံနဲ့ဒီကအမိခံရတယ်နဲ့တော့နားဆိုင်တာဘယ်လိုရလဲဒါလည်းအပေါ်ကမပေါ့ဒီကအမိခံကဓမ္မတွေဘုရားရဲ့ဘုန်းကြီးကဟောရမှာအမှန်ကတော့ဒီဘာသာနေနေပြအောင်ဟုတ်ပြ။ဘုရားရဲ့လည်းနေနေပြအောင်ပြအောင်ဟုတ်လား။ဘုရားကအဲ့ဒီကဘယ်လိုထောက်ခံ။အဲ့ဒါဓမ္မဝိဇ္ဇာမှာဒီလိုမျိုးပါ။ဓမ္မဝိဇ္ဇာကဓမ္မဝိဇ္ဇာဆိုပြီးပြောရင်ဘယ်လိုမျိုးကြည့်ရ။ဓမ္မဝိဇ္ဇာကိုဒီငါနဲ့ပြောကြနော်။ဘုရားနာတဲ့ပုဂ္ဂိုလ်ကဒီငါနဲ့ပြောကြ။ဘောရအဲ့ဒါဒီနေ့ဒီအမှန်ပြည့်စုံလို့ရှိရင်ဘုရားကဘုန်းကြီးကထောက်ခံတယ်ဘယ်လိုပြောလဲဒီကမိဘကဟောလို့ပြောတယ်ဒီကဟောလို့ရှင်ဒီကရဒီကကျင်းတာဆိုတာဒါကြောင့်ဒီကလည်းမိဘကပြောင်းဟောဒီကလည်းမိဘကပြောင်းကျင်းတယ်ဟုတ်လားအဲ့ဒီကြောင့်ဘုရားရှင်ကိုယ်နဲ့ပြပါတယ်ဒီကမိဘရမယ်ဆိုမိဘကဖြစ်ပြီးနောက်ကျန်တော့တာဟုတ်ရဲ့ပြောဟောမှာပေါ့ဟုတ်လားအဲ့ဒါကြောင့်ဓမ္မတို့တရားရဲ့ဘုန်းကြီးခဏတို့တရားရဲ့ဘုန်းကြီးသုတ္တပတ်တော့သိသလားသိနော်အနာဂတ်ကိုကြီးရဟုတ်တကယ်ကြရနာရဲ့ပုဂ္ဂိုလ်ကဘယ်လိုကျင့်
တန်ဥပါဒိကနာဒီတော့ပါလို့ရတယ်ဓမ္မလို့ပြောမလားဘယ်မှာရပလားဘယ်လိုမှရမှာမိခင်ကပြောဟောတဲ့တရားဆိုနာပြီးတော့ဘောကြနာပြီးခင်ဗျားတို့ကလည်းအဲ့ဒီလိုမဖြစ်သေးပါတော့မိခင်ကပြောကြံ့တယ်ကြံ့တဲ့အခါကျတော့ကျံ့တယ်ဘုရားကဘယ်လိုတောက်တာဟောတော့အခုဘုရားကမရှိဘူးသူကမ္မထာနာတွေသားရပြီးဖောက်တယ်တော့ကြံတယ်ဘူးလားအဲ့တော့ဘုရားတို့ဒီနှလုံးပဲရှိတယ်ဆိုတော့ဘုရားကသွားပိုက်ဒီကံကြီးတမန်တေရောတွေနဲ့သွားပိုက်ဟမ်တရားနာမှုဟုတ်လားပြည့်စုံမှုဥစ္စာတရားနာမှုဥစ္စာမောင်းတဲ့မှုပြီးလာတဲ့ဆိုရမယ်သူကတစ်သက်တည်းနေဟုတ်တယ်ဘုရားထောက်ခံတဲ့ဆိုတော့ဒါကဒါကြီးပြောင်းလို့တာမင်းညာလို့တာပါဒါကဓမ္မတွေနောက်တဲ့ဓမ္မတွေတရားနာတတ်လားဘယ်လိုတရားနာလဲမိခင်နဲ့ကြည့်အောင်အဲ့ဒီတရားကိုဘယ်လိုနာရလဲနောက်ကြတော့ဘယ်လိုသာပြီးပါလို့ဒါကြည့်ရမယ်ပြောလို့ရှိရင်ပြန်တများတို့အတွက်ကိုဘုရားကျန်ကိုရမေကြီးကဘယ်လိုကူညီသေးလဲဘုရားမိခင်ကမလဲဘုရားနဲ့တူလားအဲ့ဒါဘုရားရဲ့မှုတဲ့စကားကိုကြားလို့ရှင်သူ့တော်လို့မလားသူ့တော်ဆိုတော့ဒါလေကောင်းတဲ့စကားကိုပြောတဲ့တရားသူမကောင်းတာဘယ်လိုမှမပြောဘူးကောင်းတဲ့စကားမှာလည်းဒါပြီးမခုံးမပြောဘူးတခါအမှန်ပြောသူ့တော်ကပြောတော့ဘာပြောလဲကောင်းတဲ့စကားမှာလည်းမကောင်းတဲ့တခါကအမှားရမှာအမှန်ဆုံးဒီကနေ့ကရမယ်ဆိုတော့ဒီဘာမှဒီပြောကြရတယ်သူတို့ကသောကတုတ်ကိုရှိသေးတယ်မကောင်းပြောကြတဲ့တခါကတခါရတယ်တခါကမှားရမှာပြောတဲ့စကားလည်းဆိုရကောင်းတာဒါကြောင့်သူတို့ကုံနဲ့မဲလို့လည်းကြည့်လိုက်တာလည်းသူရရတယ်ပေါ့ဆိုရင်ကျွန်တော်ရဲ့တန်ဖိုးရှိတယ်ဘုရားကမရပါဘူးငါဘာပုဂ္ဂိုလ်ကြီးစိတ်နေနဲ့ဟုတ်ကလားဒီကျွန်တော်ဘာလို့လဲဓမ္မရဲ့ဒီကုံနဲ့ဒီလိုကြီးပြတ်သွားရင်မပြတ်ဘူးလားဓမ္မရဲ့နေကနာကိုတရားတော်မှာမိဂနာညာအောင်အထုဒီကရာကြီးပြောတဲ့စကားဘယ်တော့ပြောဘူးလဲနောက်ဆုံးချင်းမြင်မြင်လိုက်ဆိုပြီးသူဒကမဟောလိုက်တယ်ဒီတိုင်းဘယ်လိုကြည့်လို့လဲဒီတော့ငါမဖူးတဲ့ဘူးကမင်းနဲ့ဆန်းလာရင်မဖူးတဲ့ဘူးမကောင်းတယ်လည်းမလာနိုင်ဘူးဆိုတော့ဘယ်သူမှမဟုတ်နောက်ကျတော့ကျောင်းတော်ဝင်ရေကန်ကြီးဆိုတော့မြင်နေတော့တာပဲကျောင်းရဲ့ကိုဝင်နေရတခုပြောတာလည်းပါကြတယ်ဘောကြရဒီလိုကနာကတော့ပြေလို့မယ်ဆိုရင်တူတာမှမရှိဘူးဒါကမတူရလို့ပဲတွေ့ရလားအဲ့ဒါကတခေါကမှန်ပြောတယ်တောင်းတဲ့စကားကိုလည်းပြောတယ်ဆိုတာကျွန်တော်တို့ယဉ်ကျေးလားယဉ်ကျေးတော့ကျွန်တော်တို့ဘယ်လိုပြောနာလဲခန္ဓာငါးပါးနှုတ်ကညာဟောတဲ့ပြောနာပြောနာပြောမလားပြောလာလို့ကျွန်တော်တို့ဘာလို့လဲဒီခန္ဓာငါးပါးကတော့နှုတ်ကညာကြည့်ဒီလိုလာတော့ဖြစ်ပြီလားဟုတ်လားအဲ့ဒါမှဒီတော့ကြတော့ရင်းပြောတဲ့စကားကြီးဘယ်လိုတခုမှမရှိတဲ့သူတို့ဘာရှိမှမတောင်းနဲ့ဘုသူနဲ့တောင်းနေပြီလားတောင်းပါဘူးဒါလည်းဒီနေ့လည်းရှိရင်ဒီရနိဗ္ဗာန်ရမယ်လို့သူကပြောကြတယ်တာပဲတောင်းလို့ကြတယ်လို့မတောင်းနဲ့ကြတယ်ဒီနေ့ဒီအောင်မှမနဲ့လို့သိရမလားဒါရဲ့ဒီအဖြစ်ဘယ်လိုပြောကြပြမယ်ဆိုတော့ဝေဖန်တတ်လားတောင်းနေတာကတရားနာပြီဟုတ်လားတရားဟောတဲ့ပုဂ္ဂိုလ်ကိုရွေးချယ်ပြီးတော့တရားနာပြီတော်ကြလားဒီကထောက်ခံတဲ့လုံလောက်ခြင်းကြောင့်နာမည်ကိုပြင်းပြင်းထန်ထန်ပြောတာမတော်ဘူးလားဘယ်ကကျေကျပရိဒါရကဟောတဲ့လုံနေလို့ရှိရင်မားတော့တရားနာရင်လည်းပြောတယ်ကိုယ်ကလည်းမိခင်မှကြောက်မလိုက်တာလည်းကျောင်းမှာရှိတယ်ဟုတ်လားအဲ့ဒါကတော့မလဲတာဟုတ်လားဒါကြောင့်ဒီကမမရတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တရားနာရင်လည်းပြောရအားထုတ်မှုလည်းပြောရမယ်တရားကတော့ပြောတဲ့ကောင်းမစင်နဲ့နော်တရားကတော့မလို့ဘူးတရားကတော့မလို့ဘူးသူကအဘိဓမ္မာဝံဗုဒ္ဓဗုဒ္ဓမြတ်စွာဘုရားဒီအဘိဓမ္မာဝံနှခေါင်းလိုက်တဲ့ဘယ်တော့မှမပြောဘူးတစ်ခေါက်မှမပြော
မျိုးမျိုးကိုမရတာပါရမီကြောင့်ဟုတ်ဘာမှမပြောအဲ့ဒါကျင့်လို့အဲ့ဒါကြောင့်မရတာဒီမဟုတ်ကမှတ်ပါတော့ကပါဠိတော်ပါတဲ့တန်ဥပါဠိဘုရားဓမ္မတွေဝဲကြဘာလဲပရိသေဆိုရမစားလို့မင်းတို့ကြည့်ကြည့်မင်းကျင့်မှုပြတော်တာမင်းနာတော်တော်မဟာမုတ်တော်တော်ဘုရားအတားဟုတ်ဒီလိုလာကြည့်တယ်အဲ့ဒါကကျင့်မှဒီမှာဘာလို့ဒီဥစ္စာကိုပြန်ပေါက်တယ်လို့တဲ့ဥစ္စာကြားထုတ်ပြီးခဏတော့နာကိုဒီရက်ထဲမှာကြည့်အောင်လို့ဒီကံကြားတယ်တောင်းရရမှာလို့ဒီကဘာကြောင်းရမလဲသုတ္တဝါဘုဒ္ဓဝါရိယတောက်ပေါ့ဒီကအရိယာမှာဟောဆိုတဲ့တရားကိုဟောဆိုနိုင်တဲ့သုတ္တဝါဒီမှာကျွန်တော်တို့တရားမှာတပည့်ကြအဲ့တော့ဘုရားဟောနေတယ်သင်္ဘောမှာဟောသင်္ဘောကရိယာသူဟောတဲ့တရားကိုတလုံးမှမပြောဟောတယ်ဘယ်လိုလဲသင်္ဘောမှာဟောတာကိုဘုန်းကြီးကသင်္ဘောမှာဟောတာကိုကျန်နာကိုကျန်ဟောတယ်ကျန်နာကိုကျန်ဟောတာကိုဘုန်းကြီးကသက်ပြန်ပြီးဒီဓမ္မကိုကျန်ဟောဘယ်လိုကြလဲအရိယာဒါကသုတ္တပိတ်ကအရိယာတတိယပဲကျန်တယ်ဘုရားရာရိယာဒါကကျင်းနေတယ်မပြောင်းမသုတ္တကျန်တယ်ဗျာဘုရားအားထုတ်တဲ့ကျန်ကျန်ပြန်ကျန်မှာသုတ္တကျန်နေတယ်နဲ့သုတ္တကနားနဲ့ကျန်တယ်ကြည့်တယ်ရပါလားအရာလို့ဆိုတော့အလုံးလို့ပါလို့တမန်ကပြောတော့ဒါကြောင့်ဒီဘယ်လိုလုပ်ရမှာလဲဆိုတော့လေဒီကမတိရံလို့ဆိုရင်ဆက်ပြီးတော့အဲဒီကဘာကြောင့်ဒီကအရိယတာကပြောသုတ္တရာအရိယတာကိုပြောကိုလုပ်ပါနော်ဒီကလည်းနာကုသိုလ်ကဟုတ်လားအမိစ္ဆရာဟုတ်တယ်ဆိုတာကိုခင်ဗျားတို့ဒုက္ခရာဟုတ်တယ်မေတ္တာရာဟုတ်တယ်ဆိုတာကိုခင်ဗျားတို့သိကြတယ်ဒီလိုကြအဲ့ဒါဒီဟာလည်းပြန်ပေါ့ဗျာဒီကလည်းပြန်ဒီလိုပြန်ရရင်အဲ့ဒီတောင်းတဲ့တရားအမှန်တရားလည်းမပြောဘူးဘာလို့လဲဆရာမပြောရဘူးဒီကလည်းသုတ္တရာရဲ့တာကောဒီကလည်းအနိစ္စတရားတွေလို့ကသမေရကပြန်ပေးလိုက်လို့ဆိုရင်ဒါတော့အလျာသွားတော့ပြောမှာမပြောဘူးလားဘယ်လိုလဲဒါဆိုရင်ဓမ္မတို့ဒီဟောဉာဏ်ကနာကုတဲ့သောတာပန်ဒီကြောပါတယ်ဘာကျင့်တယ်မှဒီသံတရားကိုဟောတဲ့အတွက်မှန်ပါတာဟောတာဟမ်အဲ့ဒါနာကုရင်ကိုမင်းတို့ကပဲပြောပြပါဦးဒါဘယ်လိုနဲ့သောတာပန်ပြီးလာတယ်ဆိုတော့ဟုတ်ဒါဆိုတော့ဒါကြလို့ဆိုရင်နာကုဘယ်လိုကျင့်တယ်မှရှိခိုင်းလို့အဲ့ဒါလိုကိစ္စပြီးလာတယ်ဆိုတော့ဒါကြောင့်သောတာပန်ပြီးတော့ကျင့်အာနန္ဒာကိုပုံမှန်မှပြီးတော့ဘယ်လိုလဲဒါကသူဒီုံသူရတဲ့ဆိုတော့အာရုံတော်ဓမ္မတွေမရသေးတဲ့ပုဂ္ဂိုလ်ဟောတာမဟုတ်ပါရရတဲ့ပုဂ္ဂိုလ်ဟောရရတဲ့ပုဂ္ဂိုလ်ကသူလားသူတဲ့ပုဂ္ဂိုလ်ကမတူဘူးနဲ့ရောင်းတယ်လာတာလားအဘိဓမ္မာပုဂ္ဂိုလ်ကလာတာတက်လာတဲ့ပုဂ္ဂိုလ်ဟောရတယ်ဆိုတော့အဲဒီတိုင်းလည်းဖြစ်တယ်ဘယ်ဒီကောင်ကဗရဏနာကိုကျင်းလိုက်ဆိုတာမတရားဘူးလားဘုရားတော့ဘယ်လိုလဲဘုရားဒီတရားသင်္ကေတကဟောတယ်ဒီတရားသင်္ကေတဆိုတာတစ်ဖက်ယူပြီးကြတာနာလို့တော့ဗန်ပြီးတော့ဒီရားလေဒီတရားပဲကြလို့ပြောကြတာတော့ကျန်ပါမှာအဲဒီကျန်တာမရှိရင်တော့ဘုန်းကြီးတို့ကသုတ္တဝါရီအရိယတောက်တော်ဆိုပြီးအဲဒီတရားပဲလို့တရုပ်ကဆွန့်တယ်ဘယ်လိုလဲအဲ့ဒါမှလည်းဒီလိုအားထုတ်ရတယ်နော်ဟုတ်ကဲ့အားထုတ်ကိုပြောတော့အားထုတ်ကိုပြောတော့ဘယ်မှာလဲမလို့ခမောအားထုတ်တဲ့ခါကြလို့ရှိရင်ဒီနဲ့ဒီမှာနဲ့ဝေဒနာတုတ်တဲ့ပုဂ္ဂိုလ်ဝေဒနာရုပ်တုတ်တဲ့ပုဂ္ဂိုလ်ရုပ်တုတ်တဲ့ပုဂ္ဂိုလ်လည်းပဲဒါကတော့မရှိပါဘူးနော်ဒါကြောင့်ရှိတဲ့ဒါကြောင့်ရှိတဲ့ကဒါကတော့ဘုန်းကြီးကတော့ဓမ္မတွေကိုအမှန်တည်းနဲ့ရောက်ကိုကျန်လို့ဝေဒနာလည်းဒီကြထားတယ်ဆိုကြတာနော်ဘယ်လိုလဲခန္ဓာကိုယ်ကဝေဒနာကလည်းမရှိအဲ့ဒါ
ခင်ဗျားတို့ဘယ်မျိုးကိုဘယ်လိုလဲအနာဂတ်ဘယ်မျိုးဘယ်တော့မှသုံးမပေါ်ဟုတ်ပါတခုကပေါ်တခုကပေါ်မှာဆိုရင်မတူရဘူးလားအဲဒီတခုကပေါ်နေတယ်တခုကပေါ်နေတော့အဲ့ဒါဘယ်မှာလို့ပေါ်လာလဲဆိုရင်သုတ္တဝါရိယတာပေါ်တာဘယ်လိုလဲမလို့နဲ့ပြောရတာကြည့်ရင်ဘာသိရသုတ္တရှိနေတဲ့ပုဂ္ဂိုလ်ကိုပေါ်လာတာဟာဝေဒနာရဲ့ဝေဒနာပဲပေါ်လာတဲ့ဝေဒနာရဲ့ဆိုတာကသုတ္တဝါဘုဝေဒနာပဲပြောသုတ္တဝါဘုလို့ရှိရင်နာဂသုတ္တလို့ပြောတာလေအဲ့ဒါလို့သုတ္တဝါရင်ပါပါဝေဒနာလေးပဲဒီမှာပေါ်လာတဲ့ဝေဒနာလေးပဲလို့မသိဘူးလားအဲ့ဒီကတော့ဖြစ်တယ်လို့ဆိုရင်ဘယ်လိုဆိုမလဲမာပါဖြစ်ပါအားရနာနာတော့ဒီတိုင်းဘာမှမဟုတ်သုတ္တနဲ့အဘိဓါပြောကြတာဘယ်လိုပြောလို့ရှင်းမလားသုတ္တဝါရိယတောင်းကောင်းတဲ့အဘိဓါဝါရိယတောင်းကောင်းတဲ့အကအတော်လေးကိုသိတာအကြောင်းရှိတဲ့ပုဂ္ဂိုလ်အချင်းဒါပရမဝေဒနာလေးပေါ်တာလေဒါကဘောတော်သိကြပါလားအဘိဓါဝါပုဂ္ဂိုလ်ကတော့နာရပြနာရလိုက်တာနာလိုက်တာဟုတ်လားနာရဝိဇ္ဇာကဓမ္မကသာမှာပဲအသက်ရှိတဲ့နာနဲ့လည်းတွားနေတယ်ဝေဒနာကိုမှရှင်းဒီလိုဒီလိုဒီလိုအဲ့ဒါဘာလို့ကိုလို့အဘိဓါဝါဘုသူဘောကဘုရားလာကြတော့သူတို့ကလည်းအရိယာပါတော့အမှန်တရားတော့အဘိဓါဝါလည်းပဲသူတို့ကလည်းမာနကြီးပါပဲအဘိဓါဝါလည်းလာမှာပဲဒါလည်းကနောက်ကြတော့ဘုရားကဒီလိုဘုကိုပြောတော့ဒါကျင်သေးဆိုတော့ဘုရားဘယ်လိုပြန်လိုက်လဲဘုရားဝါရိယတော့အရိယကြီးတာတော့ဖြစ်တယ်ဘုရားကအဲ့ဒါဒီကသုတ္တဝါရိယတော့ဖြစ်တော့အမှန်ဝေဒနာပဲမာရမဟုတ်ဘူးလည်းမဟုတ်ဘူးဆိုတာဒီကဒုက္ခတော့မာရမဟုတ်ဘူးလည်းမဟုတ်ဘူးလို့ကျွန်တော်တို့ဒီမန်တော်ဘာလို့မလာရလားအဲ့ဒီကလာတော့ဒါဖြစ်ရပါလိမ့်မယ်ဆိုတော့ဒါလေးကိုဘုံမာဝေဒနာပေါ်မှဆိုရင်သုတ္တဝါရိယတော့ပေါ်တယ်ဟုတ်ကဲ့ဘုရားဒီကနေ့ဘယ်ပေါ်ပြီးပြီဘာဝနာတွေရတဲ့ဝေဒနာပဲခန္ဓာကလည်းဝေဒနာပဲနော်။ဘာမှလည်းဝေဒနာလည်းလို့ရှိတယ်ဝေဒနာပဲ။အဲ့ဒါဝေဒနာကိုကြီးပဲပေါ်ရတဲ့ဆိုဝေဒနာပဲလို့ကဒကာဓမ္မတွေကပြောနိုင်လို့ရှိရင်သူ့ပါဆိုကြမယ်။သုတ္တဝါကအကျမ်းအရိယာတောင်ကောအရိယာတောင်ကတဲ့အရိယာအကျမ်းရှိတဲ့အရိယာပြောမှာပါလေကျောင်းရှိတဲ့ရိယာပုဂ္ဂိုလ်တွေဆိုတော့ကိုယ်ကိုယ်ပဲဘာသာပရိသေကလည်းမျိုးနဲ့သင်ကြားကြည့်တော့ဝေဒနာကိုသိလို့ရှင်အရိယာပဲသိနေတယ်။သင်ကြားမှုဝေဒနာပြည့်နေတယ်ကွာ။အရိယာပဲသိနေပြီဆိုတော့ဝေဒနာလည်းအရိယာပဲသိဖို့ကိုပဲဘာလို့ရပါဘူး။ဟုတ်လား။နာရဝိပါလည်းမင်းတော့သိနေတာပဲ။ဟုတ်လား။တန်တဲ့ကမာရမ်းတဲ့ဒုက္ခဝေဒနာလည်းလာလို့ရတာ။နောက်ကြပြန်တော့အနာကြောက်ပြီးတော့ဆိုတော့ဒုက္ခဝေဒနာပေါ်လာလို့ပြီးလို့ရတာ။ဒါကြောင့်အရိယဘာသာဟုတ်တယ်။ဒါကြောင့်လည်းဘယ်နဲ့ဆိုကြ။အဘိဓါဝဘုရားကလည်းဆိုတော့ဘုရားကပေါ်လာတဲ့ပုဂ္ဂိုလ်အကြောင်းနဲ့မရှိဘူးဘုရားကပေါ်နေတဲ့ပုဂ္ဂိုလ်။သူတို့ကအဲ့ဒါအကြောင်းနော်အဘိဓါတော့အကြောင်းနဲ့မရှိဘဲနဲ့ဘုရားကပေါ်တဲ့ပုဂ္ဂိုလ်ပဲရောက်တာ။ဘုရားကဘုရားရဲ့အမှန်စွဲတဲ့အကြောင်းပဲအမှန်စွဲတဲ့အကြောင်းနဲ့ဒီကောင်းကဆက်တဲ့ကောင်းတာမဟုတ်ဘူးအကြောင်းနဲ့မရှိဘူးသူကပေါ်တာလည်းလို့ခေါ်တယ်ကောင်းတယ်လားအကောင်းကဘုရားရဲ့အမှန်ကောင်းတဲ့ဘုရားရဲ့ဇာတ်သမီးရိုးရိုးမှန်တယ်ပုဂ္ဂိုလ်ကပြင်နေတာမဟုတ်ဘူးဟုတ်ကဲ့အကောင်းတဲ့မျိုးတွေဆိုတာအခါကမှန်တယ်လို့ပြောကြနေတာပဲဟမ်ဘုရားရဲ့ပြင်မအောင်ကောင်းလေးကြီးပြင်မနေတာနဲ့လို့ဆိုတာကိုလည်းသိထားတာမတော်ရမလားဒီလိုကိုဆုံးလို့ကြာအဲ့ဒီကိုရင်းလာပြန်လာတယ်ဒုက္ခဝါရိယတော့ဘယ်ကိုပြန်မှာဒါနတော့မဆိုတော့ဝေဒနာကိုပြင်မှာလားတန်ဝေးလည်းဝေဒနာကိုရင်ဘာပုဂ္ဂိုလ်လဲဟုတ်ပြီဒါလည်းမှန်ဟုတ်တယ်
ဓမ္မဟုတ်ရဲ့ဒါလည်းမှမဟုတ်တော့ဘူးတဲ့ဒီလိုပုဂ္ဂိုလ်ကဟုတ်ရဲ့အဲ့ဒါကတော့ဖြစ်တာအဲ့ဒါဒီကျတဲ့နေရတယ်အခုအမှန်ရနေကြတာမှလည်းဘောကြရတော့မှကျတော့ဘုန်းကြီးကဓမ္မတို့မိဂ္ဂနာဉာဏ်ကပို့အောင်ပါဘူးလားမိဂ္ဂနာဉာဏ်ကမပို့နိုင်လို့ရှိရင်ဒီကုန်းကဓမ္မကြီးကပို့အောက်ဟုတ်တော့ကြားပါဓမ္မတို့မိဂ္ဂနာမကျင့်ရင်လည်းအဲ့ဒါယနေ့ကသုံးမဲ့တရားရတဲ့မျိုးကိုကောင်းတော့ပေါ့ဗျာတောင်းပါရင်ဓမ္မတို့သိနေတာဘုရားရဲ့ဘာသာလို့ဆိုလို့ရှိရင်ဘုရားပုံမှန်နဲ့ကြည့်ရနော်ကြောက်မှန်းတော်ကြီးကြောက်ကြတာလည်းသူ့ရဲ့ခါကြလို့ရှိရင်ဒါမျိုးကမမြင်လို့ဘူးဘုရားရဲ့နှုတ်ကဟုတ်လားတတိယကမရဏနှုတ်ဆိုတဲ့ဒုက္ခဒါလို့ဆိုနေရတယ်ဒီလိုမြင်ကြတဲ့ခါကြလို့ရှိရင်ဒီကဓမ္မတို့အနိစ္စဒုက္ခအနတ္တဟုတ်လားဒီကရိယာဘောဓတဏ္ဍာမှာတခါလုံးနဲ့ငါးပါးပေါ်တော့တယ်ဆိုတော့မလို့ဒါရီရကာကမှုဒီပေါ်လာအရိယကာကမှုလို့ရှင်ဒီနာရမလာဘူးဟုတ်လားဒါမိစ္ဆာဒိဋ္ဌိအမိစ္ဆာသင်္ကပ္ပမိစ္ဆာသတိမိစ္ဆာဝါယမမိစ္ဆာသမာဓိတာအဲဒီကငါးပါးမလာဘူးလားအဲဒီကဝါရီရကာကဆိုတော့ဒီကမှငါးပါးအဲဒီကဝါဝိသုဒ္ဓနာဆိုတော့အဲဒီကမှငါးပါးမလာဘူးလားဒါကိုတော့ပေါ်တယ်အမေလိုက်ကြည့်ပါဘာမှမအဓိကဝါရီကကတော့ဆိုတာစီနာလာတာဒုက္ခရမလာတယ်ဘုရားကနာရမလာတယ်ဘုရားမလာရမလားဘုရားကဒါလေးဝိတ္တကဉာဏ်နဲ့ဒုက္ခဝါရီကတော့မှာမရမလာရနာပါရတယ်ဒါတော့ဝိညာဉ်ရောလည်းဓမ္မလို့တော့ဉာဏ်ဒုက္ခတော့ဉာဏ်အနိစ္စတော့ဒုက္ခတော့ဉာဏ်အနတ္တဆိုတော့သူဟာကျန်လာတော့သူပြီးလာတော့ဒီကြည့်ရဲဒီနာလို့အားတော့အနိစ္စလာလို့သမုံနာမယ်အနိစ္စလာမိစ္ဆာလာလို့သမုံနာနေတယ်မဟာအနိစ္စကိုကြည့်တယ်ဒီတာဝါနဲ့ကြည့်တာအဲ့ဒီအနိစ္စလေးတွေကဒုက္ခလာဒုက္ခလာလို့ငါနေတယ်ကွာဒုက္ခလို့ဆိုလိုက်ပါလေဒီကမရှိဘူးနော်အဲ့ဒီအနိစ္စဒုက္ခဖြစ်တဲ့ဇာတိကအတ္တလာနဲ့တော့လည်းမိုးကနေကွာဘုရားနဲ့ကာရမဟာမကောင်းတဲ့ဆံမတ်တာပဲလို့သုတ္တနာရှိတဲ့ဝိမာကိုပြောတာတယ်။ဒါကြောင့်လား။အဲ့ဒါကိုယ်ကမျိုးကနဲ့တော့ဆံမနာအဲ့ဒီမျိုးကကနာကြပြီးတဲ့တရားကိုနောက်ပါလို့ခုနကလည်းဆက်နေတယ်။ဒါမှလည်းငါကပြောတယ်နောက်တော့ငါ့ကမဟုတ်ဘူးလို့ပြောတယ်။နောက်တော့ငါ့ကဆိုတော့အလုံးတနာမနာလို့ဒီကမှာဘုရား။ဒီလိုလား။ဒီလိုလည်းပြောတယ်နောက်တော့ငါကြောင့်ဘူးဆိုရလို့ပြန်သူတို့ကငန်ကြတဲ့ဆိုတော့သူရာနဲ့ပြီးသွားတယ်သူရာနဲ့ဒီလိုပုတ်တယ်ကြလားသူရာနဲ့ပုတ်ကြတာလေငင်းကြီးပြန်ပုတ်တယ်ဒီလိုမျိုးငါးပါးနဲ့မြင်ရတူတယ်ဒါကြောင့်တရားကဒီနည်းနဲ့ဆိုလို့ရှိရင်လာပြီမလားဘယ်လိုလဲဒီငါးပါးနဲ့တော့ဒါကိုနောက်တော့ငါကြောင့်ဘူးလို့ပြီးမယ်ဆိုလို့ရှိရင်ဒါရမလို့ဒါနဲ့တော့ကမှတော့ဖြစ်တယ်။အဲဒါကငါ့ကိုဟုတ်တယ်လား။ဒါဆိုအဲ့ဒီလိုမျိုးနဲ့ဒီကနည်းနေတယ်ဆိုတော့ဒါရမလို့စဉ်းစားကြည့်တာကိုဘယ်ကနေဒီကာလအလောမှာအရေးတော့သမာမာနလေးကြီးလာအောင်။မလားတော့သမာမာနလေးကြီးကပထမညာမှာပဲအဆက်ပြုတ်။ပထမညာမှာပဲဒါရမလို့တောက်တယ်ဒီလိုကမှလည်းပြုတ်သွား။ပြုတ်ပြီးလာတော့ဒါကြလို့ကိုပေါ်ရင်းကအဲ့ဒီသူ့ဒီကလာသွားတယ်မင်းကြီးကလို့ဆိုလို့ရှိရင်ဒါလေးကိုညီးအောင်လုပ်တာဟုတ်တယ်မလားဘယ်လိုအားလဲဒီမှာအားလို့ကျန်လာတဲ့ဒီညီးအောင်ပဲရှိတာဒီလိုဆိုဒါလည်းညီးရတယ်မြတ်တဲ့ဆံတဲ့ကြောကမရှိမုန်းကြရတယ်ပဲလို့ဒီနေ့ငါးပါးနဲ့ဒီအာဝါဒပြန်တယ်မရှိရဘူးအဲ့တော့အရိယာပါဒကမှာအရိယာပြောတာမဟုတ်ပါဘူးလားဘယ်လိုအရိယာဘာဝကမှမဟုတ်လို့ကြာရိယာဘယ်နဲ့ကြာတယ်ဘယ်လိုလဲမလို့ဆိုတော့ငါကမုန်းတဲ့ကြောက်ပြောင်းမှငါသိတော့ပါတယ်သိကြတဲ့ခါကျလို့ရှင်းပြနောက်ကြတော့မုန်းတဲ့ငါတွေ့လာတဲ့ခါကျလို့ရှင်းမုန်းတဲ့တန်လာတဲ့အတွက်ပါပြီးဒီက
ဘုရားတော်ဝိရိသတိဘုရားတော်ငါငင်းနေပြီဆိုတော့ဝိရိသတိဒီကံမာနဒိဋ္ဌိကိုလုံးဝထုတ်သွားပြီအမှုကြရတာဟုတ်ကြတယ်ဟုတ်ကြတယ်ဒါကြောင့်ရဟန်းတို့တရားနာပြီးကြည့်တော့ဘာနာရေးသုတ်တယ်ဆိုတော့ဒီတောက်ကြံရှိရတာတောက်ကြံမရှိတော့ဘူးတရားရကမာနဒိဋ္ဌိသုတ်ပြီးနေတယ်လို့ဒီကလည်းခဏသုတ်ကြံလို့ဆိုရတာဘယ်လိုရင်တိုင်းမှာသစ္စာများရတယ်ကွာမာနဒိဋ္ဌိခဏဘုရားကမှာဘုဒ္ဓကမှာသုတ်သွားပြီးပြီးဆောင်းတယ်အားလို့သူဒီကားလို့ဆိုရင်ပုဂ္ဂိုလ်ဒီကားလို့ဆိုရင်ဒုက္ခဒုက္ခဖြစ်တယ်လို့ငါတိုင်းကြပါတယ်ဘုရားကငါတိုင်းကြရတယ်အကျဉ်းကဘုရားပုဂ္ဂိုလ်ရတော့ဘုရားကငါတိုင်းကြတာလည်းဒီပုဂ္ဂိုလ်ကဒုက္ခဒုက္ခဖြစ်တယ်လို့ငါတိုင်းကြရတယ်အဲဒီတိုင်းကြတဲ့အချိန်မှာပဲဒီကံမှာလည်းဘုရားဒီမှာထိုက်တာတော့ဗျာအဲ့ဒါကမာနကြီးစိတ်တယ်ဘယ်ရှင်စိတ်တော်နဲ့မဲလို့ရှိရင်ဒါအားလုံးဓမ္မတွေသိတတ်သလားဒီဒုက္ခတောင်းကြတဲ့ပုံမှာဆိုတော့အဲ့ဒါကိုဒုက္ခကိုမိတ်ဝင်မှာပြင့်တယ်ကဒီဟာကိုမိတ်ဝင်မှာပြင့်တယ်ကသူတို့ဒီဓမ္မတွေမသိသေးဘူးမှာဟုတ်ကဲ့ဒီလိုဒုက္ခသစ္စာကိုဒုက္ခနေတဲ့အာယုံပူပြည့်ဒီသုတ္တဒုက္ခသစ္စာကိုအဲဒီကဒုက္ခပဲလို့သိနေရတယ်နေတဲ့ဒါဒုက္ခမှာတော့ဘာမှမဟုတ်ဒုက္ခအစစ်တာဟုတ်တယ်လို့ဓမ္မတို့ဒါလည်းသိတဲ့ဉာဏ်နဲ့သုံးသပ်ဖို့ပါတယ်ဒါဒုက္ခသစ္စာကိုသိတယ်လို့ပြောတယ်ဒါသိတဲ့ဉာဏ်နဲ့သုံးသပ်ဖို့ပါတယ်ဒုက္ခမှာတော့ဘာမှမဟုတ်ဒုက္ခအစစ်တာဟုတ်တယ်ဒီကလည်းဆိုတော့ဘာမှဖြစ်ပါလားဒုက္ခမှန်ပြောရတယ်ဒုက္ခမှန်လို့ဖြစ်ပါရဲ့ဓမ္မတို့ဟုတ်ပါဒုက္ခဉာဏ်နဲ့ဖြစ်တဲ့သုတ်တယ်တော့ဒုက္ခဉာဏ်နဲ့သူ့ကိုလည်းတိုင်းစားလိုက်ပါရဲ့သူသုတ်တယ်ဆိုသူလိုလည်းသုတ်ဘောကသူ့ဒါကဘာမှမလုပ်ဘူးတော့ဒီကလည်းမှန်နဲ့ပြုတ်ပေါ်တယ်ဟုတ်လားဒုက္ခကလည်းလို့ဆိုရင်သူကဒါပြန်ဒုက္ခသုတ်သွားပြီကနာမနာကိုရှိလို့သုတ်သွားပြီဒုက္ခလည်းဆိုကနာမနာကိုရှိလို့သုတ်ဆိုတော့ဒါကငါတို့ဓမ္မတို့ကြီးတော့သမာဓိရတော့လို့မဟုတ်ဘူးဒီကဒုက္ခကြီးရတော့ပေါ်လို့လားဒီကဒီကားရောဒုက္ခကြီးရတော့ဒီကဒုက္ခမရှိပါအလဲဘောရမှာလည်းသမာဓိမရှိပါဘောရသမာဓိမရှိတော့အဲ့ဒါသမာဓိကိုသိလို့ဟုတ်လားဘုရားအာရုံကသိတဲ့ဒုက္ခမရှိတဲ့ဘုရားရှိတယ်လို့သုံးဖို့သမာဓိတော်ရလားဘောရဘယ်လိုရှိလို့သမာဓိဖြစ်ဓမ္မဒီကမာနလို့ပြောမလို့အားရဘူးကမြစ်တယ်ဒီကနေ့ပြန်လာအဲ့လိုမျိုးလည်းပြောတယ်ဒုက္ခတွေမျိုးလည်းပြောတယ်ဒုက္ခတွေကောင်းကြပြီလားမျိုးလည်းပြောတယ်ရပါသူတို့မျိုးပြောနေရတာမတ်တာမြစ်တယ်မပြောဘူးလားဘယ်ဟာကြလဲဒီမှာဖြစ်တာဒုက္ခမှာမလာတော့သိတယ်မှာလို့တယ်ဘောကြဒီဒုက္ခချိန်နဲ့ဒီကဒုက္ခဆုတ်တဲ့ချိန်နဲ့ဒကာရမတွေဒီလိုမဟုတ်နော်အားရမှရမယ်ဆိုတော့ဒီမှာမှဘောဆိုရောက်သွားတဲ့အခါအလုံးကြီးသွားလို့ဆိုရင်ဒီလိုဆိုကြတာလို့ပြောလို့ရှိရင်အလုံးလာရင်အမှန်ကရောက်အောင်ဘောကြဒါကြောင့်လည်းပြောတာကြီးကဒကာရမတွေဒီနေ့ပြည့်တဲ့ကြောင်းပါလို့မလို့ဆိုလို့သူ့နေတဲ့ပုဂ္ဂိုလ်မရှိဘူးမကြုံဘူးလားဒါကြောင့်ဒီပုဂ္ဂိုလ်ဒီမှန်တယ်လို့သိတယ်နော်မှန်တယ်လို့သိလမ်းတာပဲဒီသူ့ကတောင်းနေတာကိုလည်းသူ့ကမရှိလို့သုံးတယ်လို့သူမသိဘူးလားဒုက္ခမရှိလို့မျိုးရပေါ်လာတယ်လို့ပေါ့ဒါကြောင့်ဒီလိုနဲ့ပေါ့ဘယ်နည်းလဲဒီကမရှိတော့အမှန်ပါပဲဒီမှာဘာလို့မရှိရလဲဆိုတော့မျိုးရရံတဲ့ဘောရအဲ့မျိုးရရံတဲ့ဒီကမရှိဘူးကမှောင်ပြောက်တယ်ဆိုတော့ဘုရားဟိုကဒီကရမလို့ပုဂ္ဂိုလ်ရောမကြောက်ဘူး။ဘာလို့လဲဆိုတော့သမုဒိယနဲ့ဒုက္ခကြီးဒီလိုဒီမှာပုံလို့ရှိတယ်။ဒါကြောင့်လည်းအောင်းဒီကနေ့ဆိုတော့ဒီလိုလည်းဒီလိုမကူဘူးတန်ပါလိုက်ရ။ဟုတ်လား။ဒုက္ခနဲ့မေဃနဲ့မြဲတာဒီဓမ္မကိုမတ်တော်တာနဲ့ဒီကဉာဏ်တာနဲ့ဒီလိုဒီမှာတုံးနေလို့ရှိရင်တန်းစီကြ။ဒါကြောင့်ဒီကအာရဏကိုပြောရဟုတ်တာ။
ဘုရားကပြည့်စုံတယ်ဟုတ်တာပဲအဲ့ဒါတော့တယ်ဘုရားကကိုမကြီးမဲ့ဘုရားကဆိုမိစ္ဆာရှိတဲ့ရှင်းနေတဲ့ဒုက္ခရောက်တယ်ဘာကြောင့်ဘာမှမအာရဏကိုပြောအတိအကျကိုပြောတယ်ကြီးဘုရားဒီအာရုံကျင်းတဲ့သူကျေးဇူးကြီးအတိအကျဆုံးတယ်ရောဒါကြောင့်ဒီအာရုံဒီကပါပဲဒါဝရဒုဒါကြောင့်မလို့လားဘုရားကြီးကိုသုံးပါတယ်ဘုရားကြီးဖြစ်တာမှာဘုရားကြီးကိုဖြစ်တာမှာဒီအာရမကြီးကလည်းသူ့ကိုသိသိတယ်ဘုရားရာဟုဓမ္မကိုဆိုဒီမှာကျွန်တော်တို့ကမဆန္ဒစိတ်တော်ကြီးရဲ့ဒီနာရဲ့ကြည့်သိအောင်ပါဘုရားရာဟုဓမ္မနဲ့ဒီစမကျွန်တော်တို့ကိုကြည့်သိပေါ့ဗျာဘုရားကြီးကိုကြည့်သိမှုမဟုတ်ဘူးမှာကျွန်တော်တို့ဒီအတူတူရဲ့ဟောတဲ့တို့ကကြောင့်အတူတူရဲ့ဟောကြောင်းလာပါကြတယ်တဲ့ကျွန်တော်တို့ဒီကမှတ်တယ်အပညာနဲ့ကြတယ်မျိုးတော့သမာဓိနဲ့ဒီလိုမှတ်တယ်အတူတူရဲ့ကောင်းရှိတယ်ဒီတော့ဟာဒီတမှုကိုကြည့်ကြရင်တော့ဒီတန်လေးကိုတော့ပါလေဒါမှတ်တဲ့ပုဂ္ဂိုလ်ဒီကအာရုံကဒီပေါ်ကိုမကြည့်သေးဘူးလို့ရှင်းတယ်ဒါမိစ္ဆာဘာကြောင့်ဒီကအာရုံကဒီကိုမကြည့်ကြည့်မှာဒီကကားရတာဒီကိုနဲ့ဒီတည်းရဲ့မိစ္ဆာတော့မှကြည့်ဖို့ပါဘာမှမဟုတ်ဘူးဒီလိုပဲဖြစ်ပြောမှာအဲ့ဒါဒီရဲ့ကိုဖြစ်သွားတော့ကိုဉာဏ်နာဒီစပုံနဲ့မှန်ကြောင်းလည်းဒီတော့ဘုရားကဒီပြောကမှန်ကြောင်းရတာဒါလည်းဒီရင်တော့ကြောက်ဘူး